เนเนอาชอบตัวลูซี่ตอบมาพยาธิคิงก็ก้องเยอะพยาธิคิงဖြစ်တယ်พยาธิคิงอ่ะကျွန်တော်เนี่ยအတူရှိတယ်พยาธิคิงဖြစ်တယ်ကျွန်တော်ရဲ့အလဲမှာရှိတယ်พยาธิคิงဖြစ်တယ်ကျွန်တော်ရဲ့အထဲမှာရှိတယ်พยาธิคิงဖြစ်တယ်ကျွန်တော်တို့ဘေးနားမှာရှိတယ်พยาธิคิงဖြစ်တယ်အာမင်ဆိုတော့ရှေ့ဦးစွာพยาธิคิงရဲ့ခြေစရုပ်ချီးမွမ်းတယ်ကျွန်တော်ဒီမှာနှုတ်ကပတ်တော်ကိုပြောခြင်းအဖြစ်လာရောက်အစီခံရတဲ့အခွင့်ကိုဒုတိယတစ်ခါพยาธิคิงပြင်ဆင်တော့ကြောင့်ဘုရားသခင်ရဲ့ကျေးဇူးတော်ချီးမွမ်းနေပြီးတော့မှဆရာသုံးပါးနဲ့ဇနီးတွေများဆရာမများပြီးတော့မှအသင်းတော်ကော်မတီများအသင်းတော်မှာရှိတဲ့အမှုတော်ဆောင်များပြီးတော့မှအသင်းသူအသင်းသားအရောက်တိုင်းစီကိုကျေးဇူးတင်တယ်ဆိုတာကိုပြောချင်ပါတယ်အရောက်တိုင်းစီမှာဘုရားရှင်ကောင်းချီးပေးပါစေဆိုအထူးသဖြင့်เนาะဒီနေ့ဒီမှာရှိတဲ့ညီကိုမောင်နှမတွေဘုရားကျောင်းမှာလာကြတယ်ဒါအမတန်မှအဖိုးခပေးရပါတယ်ခရိယန်တယောက်အသက်တာတယောက်နေနဲ့အသက်ရှင်တဲ့အခါမှာကျွန်တော်လဲနားလဲပါတယ်ကျွန်တော်လဲကိုချင်းစားပါတယ်တနင်္ဂနွေနေ့မှာကျွန်တော်တို့ဘုရားကျောင်းရောက်လာဖို့ကကျွန်တော်အဖိုးခါပေးရပါတယ်ဆိုတော့အဖိုးခါပေးပြီးတော့မှလာရောက်ကြတဲ့ညီကိုမောင်နှမအရောက်တိုင်းစီမှာလဲဘုရားရှင်ကောင်းချီးပေးပါစေအာမင်ကျွန်တော်တို့ဘုရားသခင်ရဲ့နှုတ်ကပတ်တော်အတွက်ကျွန်တော်တို့သွားကြရအောင်လို့ဘုရားသခင်ရဲ့နှုတ်ကပတ်တော်ကိုကျွန်တော်ကြည့်ဖို့ရန်အတွက်ကျွန်တော်တို့တိယောကိုကျွန်တော်ကြည့်ကြရအောင်ရှင်ယောဟန်ဩဝါဒစာဩဒါစာပထမဆုံးအခန်းကြီး1အခန်းငယ်1ကနေပြီးတော့မှအခန်းငယ်3ကိုကြည့်ကြရအောင်လို့နော်ဆိုပထမတစ်ခါကျွန်တော်လာတဲ့အချိန်မှာတော့ကျွန်တော်ဇနီးတယ်နဲ့နော်တမီးလေးမပါလာဘူးเนาะကျွန်တော်တယောက်တည်းလာရတယ်အခုတော့ကျေးဇူးတော်ကြောင့်ကျွန်တော်ရဲ့ဇနီးတဲ့နဲ့ကျွန်တော်တမီးလေးလည်းပါလာတယ်လို့เนาะဘုရားသခင်ရဲ့ကျေးဇူးတော်ချီးမွမ်းတယ်ခီးသွားတဲ့အခါမှာကျွန်တော်ဇနီးတဲ့နဲ့ကျွန်တော်တမီးလေးကမပါဖြစ်ဘူးဒါပေမဲ့ဒီတစ်ခါတော့ဘုရားသခင်ရဲ့ကျေးဇူးတော်ကြောင့်เนาะပါရတယ်ပြီးတော့မှကျွန်တော်ညတော့လည်းဟိုနာဆာမှာတဲတယ်ဆရာတော်ဦးစောမင်းကသူ booking လုပ်ပေးတယ်ကျွန်တော်ကောက်ကောက်မွန်နဲ့ဆရာမเนาะအနားယူရတယ်ကောက်ကောက်မွန်နဲ့စားတော့ရတယ်ဘုရားသခင်လည်းကျေးဇူးတင်နေဆရာတော်ဦးစောမင်းလည်းကျေးဇူးတင်နေအသင်းတော်လည်းကျေးဇူးတင်နေဆိုတာပြောပြစေလို့ကျွန်တော်တို့ကြည့်ကြရအောင်နော်ရှင်ယောဟန်ဩဒါစာပထမစာဆောင်အခန်းကြီး1အခန်းငယ်1ကနေပြီးတော့မှအခန်းငယ်3ကိုကျွန်တော်တို့ကြည့်ကြရအောင်တွေ့ရင်ကျွန်တော်တို့အတူတကွဖတ်ကြရအောင်လို့ရှေးဦးစွာကပင်ဖြစ်၍ငါတို့သည်ကိုယ်တိုင်ကြားလျက်ကိုမျက်စိနှင့်မြင်လျက်စစ်စစ်ကြည့်ရှု၍လက်နှင့်စမ်းသပ်ခဲ့ပြီးသောအရာသည်ဟုသောအသက်ရှင်သောနှုတ်ကပတ်တော်နှင့်ဆိုင်သောအရာတို့ကိုတင်တို့အားပြသကြ၏ထိုအသက်သည်ထင်ရှားခဲ့ပြီးငါတို့လည်းမြင်ရကြပြီကပဲတော်နှင့်အတူရှိဘူး၍ငါတို့အားထင်ရှားခဲ့ပြီးသောထိုထာဝရအသက်ကိုငါတို့သည်တင်တို့အားတတ်သိခံ၍ပြသကြ၏ငါတို့သည်ကမဲတော်နှင့်၎င်းသားတော်ယေရှုခရစ်နှင့်၎င်းမိတ္တဟာယဖွဲ့ရသည်ဖြစ်၍တင်တို့သည်ငါတို့နှင့်မိတ္တဟာယဖွဲ့စေခြင်းကငါတို့အားကြားမြင်ရသောအရာကိုတင်တို့အားပြသကြ၏တင်တို့၏ဝမ်းမြောက်စရာအကြောင်းစုံလင်စေခြင်းကလည်းဤအရာများကိုငါတို့သည်ရေးလိုက်ကြ၏အာမင်ဖတ်တော်သောကျမ်းပိုက်ပေါ်မှာအရောက်တိုင်းစီကိုဘုရားသခင်ကောင်းချီးပေးပါစေတော်ဒီနေ့ကျွန်တော်ဝေငှတဲ့အချိန်နဲ့နှုတ်ကပတ်တော်ဟိုခေါင်းစဉ်ကိုကျွန်တော်ကအသက်ရှင်သောပုံစံနဲ့ဖရာသခင်နဲ့မိသားဖွဲ့ပါဆိုပြီးကျွန်တော်ခေါင်းစဉ်လေးပေးထားပါတယ်။ကျွန်တော်တို့အသက်ရှင်သောပုံစံနဲ့ကျွန်တော်တို့ဖရာသခင်နဲ့မိသားဖွဲ့ရမှာဖြစ်တယ်။ဘာအတိတ်ပဲကိုဆိုလိုလာလဲအသက်ရှင်သောပုံစံနဲ့ဖရာသခင်နဲ့မိသားဖွဲ့တယ်ဆိုတာကကျွန်တော်တို့ကြီးမွန်ခြင်းကိုးကွယ်ခြင်းလိုမျိုးပဲကြီးမွန်ခြင်းကိုးကွယ်ခြင်းကကျွန်တော်တို့ဟုတ်လားစန္ဒီမနက်မှာပဲကျွန်တော်တို့ကနော်ဒီချီးမွမ်းကိုးကွယ်ရမှာမဟုတ်ဘူးနော်အသက်ရှင်တဲ့ပုံစံနဲ့ချီးမွမ်းကိုးကွယ်ရမှာဆွတ်တောင်းခြင်းလည်းပဲထုံနည်း၎င်းပဲကျွန်တော်တို့ကဟုတ်လားဟိုနော်အတူချုပ်လေးဆွတ်တောင်းမယ်အခက်ခဲပြဿနာတွေ့မှာကျွန်တော်တို့ဆွတ်တောင်းရမယ်နော်ဟုတ်လားအဲ့လိုမျိုးမဟုတ်ပါဘူးဆွတ်တောင်းခြင်းလည်းဆွတ်တောင်းတဲ့အခါမှာလည်းအသက်ရှင်သောပုံစံနဲ့ကျွန်တော်တို့ကဆွတ်တောင်းရမှာဖြစ်တယ်လို့ကျွန်တော်ဘုရားသခင်နဲ့မိတ္တာရဖွဲ့တဲ့အခါမှာလည်းအသက်ရှင်သောပုံစံနဲ့ကျွန်တော်တို့ကမိတ္တာယဖွဲ့ရမှာဖြစ်တယ်เนาะအသက်ရှင်သောပုံစံနဲ့ကျွန်တော်တို့ဘုရားသခင်နဲ့
ကျွန်တော်တို့မိသားအားဖွဲ့ရမှာဖြစ်တယ်ဆိုတော့ကျွန်တော်တမီလေးရှိရဲ့ကျွန်တော်တမီလေးကကျွန်တော်ရဲ့အနာကိုကျွန်တော်လာအောင်သူ့ကိုဘယ်လိုလုပ်လို့ရှိတော့မဟုတ်ပေမဲ့အနာလာဆိုပြီးသူ့ကိုကျွန်တော်ကပြောတယ်ဆိုတော့အဲ့လိုလှုပ်ပါများတဲ့အခါမှာကျွန်တော်တမီလေးကအချင်းပါလာတယ်မဟုတ်ပေမှပဲသူကကျွန်တော်ရဲ့အနာကိုလာတယ်เนาะမဟုတ်ပေမှပဲကျွန်တော်အနာလာတယ်ဆိုတော့ကျွန်တော်အသက်တာမှာကျွန်တော်စိတ်မကောင်းဖြစ်လာတယ်သူကမဟုတ်ပေမှပဲလာတော့เนาะဆိုတော့ကျွန်တော်ကသူ့အတွက်မုတ်ကိုကျွန်တော်ကပြင်ဆင်ပေးပြီးသားပါဒါမဲ့ तू ကမုတ်ချောင်းမဟုတ်ပဲနဲ့ကျွန်တော်နားကို तू လာတယ်ချစ်လို့လာတယ်ပြီးတော့ကျွန်တော်နဲ့မိသားအဖွဲ့တယ်ပြီးမှသူ့ကိုကျွန်တော်မုတ်ပေးမှာပေါ့ကျွန်တော်ကစဉ်းစားတာဒါမဲ့တမီးကမုတ်ပေးမဲလာလို့ပြောမှ तू ကလာတော့ကျွန်တော်ရဲ့အသက်တာထဲမှာစိတ်မကောင်းဖြစ်လာတယ်နော်စိတ်မကောင်းဖြစ်လာတယ်ဆိုတော့ဒီမှာကျွန်တော်ဘာအချက်ကိုဆုလို့ခြင်းလဲဆိုတော့ကျွန်တော်တို့ကိုးကွယ်တဲ့ဘုရားသခင်ကကျွန်တော်တို့အတွက်ကောင်းကြီးမင်္ဂလာကိုပြင်ဆင်ထားပေးပြီးသားပါဒါပေမဲ့ကောင်းကြီးမင်္ဂလာကြောင့်เนาะကျွန်တော်တို့ကသူ့ဆောက်လာတာမဟုတ်ဘဲနဲ့သူ့ကိုမေတ္တာရဖွဲ့ခြင်းနဲ့နှလုံးသားနဲ့လာဖို့ရန်အတွက်ဘုရားသခင်ကအလိုရှိတယ်ဟုတ်ကျွန်တော်တို့ကိုးကွယ်တဲ့ဘုရားရဲ့နှလုံးသားအแทမှာမရှိနေတဲ့ဆိုရင်ကျွန်တော်တို့နဲ့မဲ့နော်ဘုရားသခင်ဒီမေတ္တာရဖွဲ့ခြင်းနဲ့ဆိုတာကဘုရားသခင်ရဲ့နှလုံးသားထဲမှာရှိနေတယ်ဆိုတာကိုကျွန်တော်တို့နားလည်ရတယ်တော့ကျွန်တော်တို့နော်ခုနကဖတ်သွားတဲ့တိရောအခန်းကြီး1အခန်းငယ်1မှာပါပြောလို့ရှိရင်ရှေးဦးစွာကအာဘင်ဖြစ်၍ငါတို့ဒီကိုယ်တိုင်ကြားလျက်ကိုမျက်စိနဲ့မြင်လျက်စစ်စစ်ကြည့်ဆွ၍လက်နဲ့စမ်းသပ်စခဲ့ပြီးတော့အရာဒီဟုသောအသက်ရှင်သောနှုတ်ကပတ်တော်နှင့်ဆိုင်သောအရာကိုတင်တို့အားပြသကြ၏တဲ့ဆိုလိုချင်တဲ့အဓိပ္ပာယ်ရှင်ယောဟန်ကသူကသူ့မျက်စိနဲ့မြင်ရတယ်သူ့နားနဲ့ကြားရတယ်ပြီးတော့မှသူ့ရဲ့လက်နဲ့တွေ့ထိရတယ်လို့သူကပြောတယ်ဆိုလိုချင်တာအတိတ်ကရှင်ယောဟန်ရဲ့အသက်တာမှာသူကကိုယ်ပိုင်အတွေ့အကြုံရှိတယ်။တော့ဘာကိုလဲ။ဘာနဲ့ပတ်သက်ပြီးကိုယ်ပိုင်အတွေ့အကြုံရှိလဲဆိုရင်ကျွန်တော်အခန်းငယ်1မှာကျွန်တော်ထပ်ပတ်တဲ့အခါမှာတွေ့ရပါတယ်။ထိုအသက်သည်ထင်ရှားခဲ့ပြီးငါတို့လည်းမြင်ရကြပြီ။ကမဲတော်နှင့်၎င်းကမဲတော်နှင့်အနှင့်အတူရှိပူ၍ငါတို့အားထင်ရှားခဲ့ပြီးသောထိုထာဝရအသက်ကိုငါတို့သည်သင်တို့အားတတ်သိခံ၍ပြသကြ၏။ဆိုတော့ကျွန်တော်ဒီမှာစကလုံးတစ်လုံးတွေ့ရအဲ့ဒါဘာလဲဆိုရင်ထာဝရအသက်ဆိုတဲ့စကလုံးဖြစ်တယ်ဆိုတော့ကျွန်တော်လိုက်ဆိုရအောင်ထာဝရအသက်ရှင်ယောဟန်ကိုယ်တိုင်မြင်ရတယ်ကိုယ်တိုင်ခံစားရတယ်ကိုယ်တိုင်ကြားရတယ်ကိုယ်တိုင်လက်နဲ့တွေ့ထိရတယ်ကိုယ်တိုင်အတွေ့အကြုံရှိတဲ့အရာကဘာလဲဆိုရင်ထာဝရအသက်ကိုပြောတာဖြစ်တယ်เนาะထာဝရအသက်ကိုသူခံစားရတယ်ဆိုတော့ရှင်ယောဟန်ရဲ့အသက်တာထဲမှာသူကထာဝရအသက်ကိုသူကကြုံတွေ့ခံစားရတယ်เนาะဆိုတော့ပြီးတော့မှထာဝရအသက်ကိုဘာကြောင့်သူကကြုံတွေ့ခံစားရသလဲဆိုတာကိုအခန်းငယ်3မှာထပ်ပြီးရှင်းပြထားတယ်ကျွန်တော်ထပ်ပြီးတော့မှကြည့်ကြရအောင်ငါတို့ဒီခမဲတော်နှင့်၎င်းတားတော်ယေရှုခရစ်နှင့်၎င်းမိတ္တဟာယဖွဲ့ရသည်ဖြစ်၍သင်တို့သည်ငါတို့နှင့်မိတ္တဟာယဖွဲ့စီခြင်းကငါတို့ကြားရသောအရာကိုသင်တို့အားပြသကြ၏အာမင်ဆိုတော့ရှင်ယောဟန်ကအဲ့ဒီထာဝရအသက်ကိုဘာကြောင့်ခံစားရလဲဆိုရင်ဒီမှာစကလုံးတစ်လုံးတွေ့ရတယ်အဲ့ဒါဘာလဲဆိုရင်မိတ္တဟာယဖွဲ့ရသည်ဖြစ်၍ဆိုတဲ့စကလုံးကျွန်တော်လည်းဆိုရအောင်မိတ္တဟာယဖွဲ့ရသည်ဖြစ်၍ရှင်ယောဟန်အသက်မှာအဲ့ဒီထာဝရအသက်ကိုသူကကိုယ်တိုင်ကြုံတွေ့ခံစားရတာကဖယားသခင်နဲ့သူကမိတ္တဟာယဖွဲ့သောကြောင့်ဖြစ်တယ်ဒါကြောင့်မို့ငါတို့ဒီခမဲတော်နဲ့၎င်းတားတော်ယေရှုခရစ်နဲ့၎င်းမိတ္တဟာယဖွဲ့ရဒီဖြစ်၍ဆိုတဲ့စကားလုံးပြောတယ်ဆိုလိုချင်တာကရှင်ယောဟန်ဒီအဲ့ဒီထာဝရအသက်တော်ကိုသူကခံစားရခြင်းကနော်သူဒီဖယားသခင်နဲ့မိတ္တာယာဖွဲ့တော်ကြောင့်ဖြစ်တယ်ဒီမှာရှင်ယောဟန်ကကျွန်တော်တို့ကိုဖိတ်ခေါ်နေတယ်နော်ဘာအတွက်ဖိတ်ခေါ်လဲဆိုရင်နော်တင်တို့ဒီငါတို့နဲ့မိတ္တာယာဖွဲ့စေခြင်းကတဲ့သုံးရဲ့အဆုံးလောက်မှာတင်တို့ဒီငါတို့နဲ့မိတ္တာယာဖွဲ့စေခြင်းကဆိုတဲ့အတိတ်ပဲကငါလဲဖယားသခင်နဲ့မိတ္တာယာဖွဲ့တဲ့ကဲသို့တင်တို့လည်းဖယားသခင်နဲ့မိတ္တာယာဖွဲ့ပါလို့ပြောတာဖြစ်တယ်ဟာလေလုယာတို့လည်းမိတ္တာယာဖွဲ့ပါလို့ပြောနေတာဖြစ်တယ်ငါတို့ဒီကြားမြင်ရသောအရာကိုတင်တို့အားပြသကြ၏လေးမှာတင်တို့ဤဝန်းမြောက်စရာအကြောင်းစုံလင်စေခြင်းကလည်းဤအရာများကိုငါတို့သည်ရေးလိုက်ကြ၏တဲ့။တော့ရှင်ယောဟန်အသက်တာထဲမှာဝန်းမြောက်ခြင်းစုံလင်တယ်။ဘာကြောင့်လဲဆိုရင်သူသည်ဖခင်သခင်နဲ့မိတ္တာဖွဲ့တယ်။သူသည်ထာဝရအသက်ကိုခံစားရတယ်။ထာဝရအသက်ကိုခံစားရတယ်ပြီးတော့မှသူရဲ့တရမှာဝန်းမြောက်ခြင်းစုံလင်တယ်။
ဒီနေ့ကျွန်တော်တို့ရှင်ယောဟန်ကဖိတ်ခေါ်နေပါတယ်ကျွန်တော်တို့လည်းဘုရားနဲ့မိသားဖွဲ့ပါတယ်မိသားဖွဲ့မယ်ဆိုရင်ကျွန်တော်တို့ဒီထာဝရအသက်ကိုကျွန်တော်တို့ကိုယ်တိုင်တွေ့ကြုံခံစားရမှာဖြစ်တယ်ထာဝရအသက်ကိုကျွန်တော်တို့တွေ့ကြုံခံစားရမယ်ဆိုရင်ကျွန်တော်တို့ဒီဝမ်းမြောက်ခြင်းနဲ့ကျွန်တော်တို့ခံစားရမယ်လို့ပြောပါတယ်ဆိုတော့ကျွန်တော်တို့တော့ဒါဆိုရင်ကျွန်တော်တို့ကဟုတ်လားထာဝရအသက်ဆိုတာဘာလဲကျွန်တော်တို့သိဖို့ရန်တွားလို့တယ်ကျွန်တော်တို့ဒီနေ့ခရိယန်တွေအသက်တာမှာဘာကြောင့်ဝမ်းမြောက်ခြင်းမခံစားရလဲဆိုရင်ထာဝရအသက်ကိုကျွန်တော်တို့ကိုယ်တိုင်တွေ့ကြုံမခံစားရအောင်ကိုယ်တိုင်အသက်ကိုကိုယ်တိုင်တွေ့ကြုံမခံစားရတဲ့အခါမှာကျွန်တော်တို့ကဝမ်းမြောက်ခြင်းမစုံလင်ဘူးဆိုတာနားလည်ရတယ်ဒါဆိုရင်ထာဝရအသက်ဆိုတာဘာလဲထာဝရအသက်ဆိုတာကကျွန်တော်တို့ဟုတ်လားကျွန်တော်တို့ငရဲကနေမသွားရတာလားငရဲနေမသွားရလားမှန်ပါတယ်ကျွန်တော်အဲ့ဒီအသက်တာကိုကျွန်တော်ရထားပြီထာဝရအသက်တာကိုကျွန်တော်ရတော့ငရဲကိုကျွန်တော်တို့မသွားရအောင်ထာဝရအသက်တာဆိုတာကအသက်ရဲ့အရှိအလျားကိုပြောတာလားเนาะဆိုတော့ဟုတ်တယ်ကျွန်တော်တို့အကြာကြီးကျွန်တော်တို့နေရမယ်ထာဝရအသက်ကောင်းကင်နိုင်ငံမှာဘုရားနဲ့ကျွန်တော်တို့အကြာကြီးနေရမယ်ဒါပေမဲ့ထာဝရအသက်ဆိုတာကအဲ့ဒီရဲ့အတိတ်ပင်နဲ့ပဲမကုံသွားသေးဘူးထာဝရအသက်ဆိုတာကဒီမှာပြောတဲ့ထာဝရအသက်ဆိုတာကဘာကိုပြောရင်ဇိုဝေးလို့ပြောတာဖြစ်တယ်ဇိုဝေးဆိုတာကဘုရားသခင်ရဲ့အတက်ကိုပြောတာဖြစ်တယ်။ဘုရားသခင်ရဲ့အရေးသွေးရှိသောအတ္တတာကိုပြောတာဖြစ်တယ်။နော်ကျွန်တော်တို့အာဒံရဲ့အတ္တတာကိုကျွန်တော်တို့ကြည့်မယ်ဆိုရင်ဘုရားသခင်ကသူ့ကိုနော်ဇီဝအတ္တကိုမှုတ်သွင်းတယ်လို့ပြောတယ်။ဘုရားသခင်ရဲ့အတ္တကိုမှုတ်သွင်းတယ်လို့ပြောတယ်။အဲ့ဒီထာဝရအတ္တသူရှိတဲ့အချိန်မှာသူ့ရဲ့အတ္တတာမှာဘာတွေခံစားရလဲကျွန်တော်တို့ကြည့်မယ်ဆိုရင်သူကအုပ်ဆိုးခြင်းအခွင့်အာဏာသူရှိတယ်။သူ့ကိုဘုရားသခင်ကစားဖို့နေရာပေးတယ်။နေဖို့နေရာပေးတယ်။ပြီးတော့မှသူ့ရဲ့အသက်တာထဲမှာဘုရားခင်ကသူ့ကိုအလောက်ကိုင်းပေးတယ်သူ့ရဲ့အသက်တာမှာဘုရားသခင်ကနေ့တိုင်းလာပြီးတော့မှမိသားရလာဖွဲ့တယ်เนาะပြီးတော့မှသူ့ရဲ့အသက်တာထဲမှာเนาะဘုရားသခင်ကသူ့ရဲ့အိမ်တော်ဘက်ကိုပေးတယ်ဒီလိုကျွန်တော်တို့ပြောရတယ်အေဒင်ဥယျာဉ်ထဲမှာဘုရားသခင်ကအာဒံအတွက်လက်ထပ်မင်္ဂလာပွဲကိုကျင်းပပေးတာဖြစ်တယ်သူ့အတွက်မိသားစုကိုဘုရားသခင်ကပြင်ဆင်ပေးတာဖြစ်တယ်ကျွန်တော်ပြော၍မကုန်သောကောင်းကြီးမင်္ဂလာတွေကိုเนาะအာဒံဒီခံစားရတယ်။ဘာကြောင့်လဲဆိုရင်ထာဝရအသက်ကြောင့်ဖြစ်တယ်။ဘာကြောင့်လဲဆိုရင်ဘုရားသခင်ရဲ့အရေးသွေးရှိသောအသက်ကြောင့်ဖြစ်တယ်။ဒါမဲ့သူကအဲ့ဒီနော်ကောင်းခြင်းမကောင်းခြင်းဟိုတိကျွမ်းတဲ့အသီးကိုသူစားတဲ့အခါမှာဘာဖြစ်လဲဆိုရင်ထာဝရအရင်ဧကအမှန်သိရမယ်လို့ပြောတယ်။ဆိုတော့ဧကအမှန်သိရတဲ့အခါမှာအာဒံကခန္ဓာကိုယ်တော့ဧကအမှန်သိတာမဟုတ်ပါဘူး။နော်အာဒံကဝိညာဉ်ရေးရနိုင်သိသွားတယ်ပြောချင်တာထာဝရအသက်တာနဲ့ဘာဖြစ်လဲကင်းကွာသွားတယ်ဖခင်ရဲ့အသက်နဲ့ကင်းကွာသွားတယ်ဆိုတာတွေ့ရတယ်အဲ့ချိန်မှာအာဒံဒီဘာတွေစဖြစ်လဲကြိမ်ချင်းအမင်္ဂလာတွေဖြစ်တယ်အာဒံဒီတော့ဖခင်ကနေမိသားရကွဲကွာတယ်တော့သူ့အဖြစ်တော့ဇနီးသူ့ရဲ့တော့ဟလာအေးဝါလည်းပဲကြိမ်ချင်းခံရတယ်သူလည်းကြိမ်ချင်းကလည်းမြေကြီးလည်းပဲကြိမ်ချင်းခံရတယ်ဖန်ဆင်းခြင်းအာလုံးလည်းပဲတော့ဟလာတော့ကျွန်တော်တို့ကြိမ်ချင်းခံရတယ်ဆိုတာတွေ့ရတယ်ဒါမို့ဒီမှာပြောတဲ့ထာဝရအသက်တာဆိုတာကကျွန်တော်တို့တော့ဘုရားသခင်ရဲ့ကောင်းကြီးမင်္ဂလာတွေကိုကျွန်တော်တို့ခံစားရမယ်လို့ပြောနေတာဖြစ်တယ်။ဟာလေလုယာ။အာမင်။ဘုရားသခင်နဲ့ကျွန်တော်တို့မိသားဖွင့်ရင်ထာဝရအသက်ကျွန်တော်တို့ခံစားရမယ်။ဒီနေ့အပြင်ဘုရားရဲ့ကောင်းကြီးမင်္ဂလာတွေကျွန်တော်တို့ခံစားရမယ်။ပြီးတော့မှကျွန်တော်တို့ရဲ့အသက်တာမှာဝမ်းမြောက်ခြင်းစုံလင်မယ်လို့ပြောနေတာဖြစ်တယ်။အာမင်။ဝမ်းမြောက်ခြင်းစုံလင်မယ်လို့ပြောတာဖြစ်တယ်။ဒါဆိုရင်ဘုရားသခင်ကကျွန်တော်တို့နဲ့မေတ္တာရဖွဲ့စေခြင်းနဲ့ဘုရားသခင်ဖြစ်တယ်။ဆိုတော့မေတ္တာရဖွဲ့လို့ပြောတဲ့ကောင်ကမေတ္တာရနော်၃မျိုးအကြောင်းဒီမှာရှိတဲ့ညီကိုမောင်နှမအနေနဲ့ကျွန်တော်ဝေငှခြင်းပါတယ်။မေတ္တာရ၃မျိုးအကြောင်းကျွန်တော်တို့ဝေငှခြင်းနဲ့နံပါတ်၁ချက်နော်ဒီမေတ္တာရကိုကျွန်တော်ကြည့်ပို့ရင်တိရောအခန်းကြီး၁အခန်းငယ်၁ကနေပြီးတော့မှ၄ထိကျွန်တော်ကြည့်ကြရအောင်။တိရောအခန်းကြီး၁အခန်းငယ်၁ကနေပြီးတော့မှနော်၄ထိကိုကျွန်တော်တို့ကြည့်ကြရအောင်။ပြီးတော့တိရောအခန်းကြီးတိခန်းငယ် sorry ဆိုအဲ့ဒီကကျွန်တော်ကြည့်ပြီးသွားဖြစ်တယ်နောက်တစ်ခုကျွန်တော်တို့တိရောအခန်းကြီးတိခန်းငယ်လေးကိုမကြည့်ပဲနဲ့ချက်လေးနော်ဆိုနံပါတ်1ချက်ကျွန်တော်တို့ကြည့်နံပါတ်1မိသားအရာကိုကျွန်တော်ကြည့်ဖို့ရန်တော့ကျွန်တော်တို့ယောအနေမတ်သဲအခန်းကြီး6အခန်းငယ်33ကိုအရင်ဆုံးတွားရအောင်နော်တိရောအခန်းကြီးတိအခန်းငယ်1ကနေ၄ဒီမဟုတ်ပါဘူးမတ်သဲအခန်းကြီး6အခန်းငယ်33ကိုကျွန်တော်တွားရအောင်နော်မဲ့တဲ့အခန်းကြီး6အခန်းငယ်33ကိုကျွန်တော်တို့တွေ့ရအောင်တွေ့ရင်ကျွန်တော်တို့ဖတ်ကြရအောင်နော်ဒီကျမ်းစာကျွန်တော်တို့အားလုံးရင်းနှီးပါတယ်ဒါပေမဲ့ကျွန်တော်တို့ချိန်ကြရအောင်တွေ့ရင်ကျွန်တော်တို့အတူတကွာဖတ်ကြရအောင်1 2 3
နိုင်ငံတော်နှင့်ဖြောင့်မတ်ခြင်းတရားကိုရှေ့ဥစွာရှာလော့နောက်မှထိုအရာများကိုထပ်၍ပေးတော်မူလတံအာမင်ဆိုတော့မေတ္တာဟယဖွဲ့ဖို့ဘုရားခင်ကျွန်တော်နဲ့နော်ဗာဒီလူချင်းနေဆိုတာကိုကျွန်တော်တမချမ်းစာရကျွန်တော်သိရပြီဆိုတော့မေတ္တာဟယနော်သုံးမျိုးသုံးစားအကြောင်းကျွန်တော်ဝေငှခြင်းတယ်ဆိုတော့နံပါတ်1မိတ္တရာကကျွန်တော်တို့မနှမိုးလင်းเนาะကျွန်တော်တို့ဆော့ဆော့ထားပြီးတော့မှဖရာသခင်နဲ့မိတ္တရာဖွဲ့ပါနံပါတ်1ကเนาะဆိုတော့ကျွန်တော်တို့ဒီမှာပြောရတဲ့ဒီရောမသက်အခန်းကြီး6အခန်းငယ်33မှာပြောထားတယ်ဖရာသခင်ဒီနိုင်ငံတော်နဲ့ဖျောက်မှတ်ခြင်းတရားကိုရှေ့ဥစွာရှာကြလော့နောက်မှထိုအရာများကိုထပ်၍ပေးတော်မူလတ္တဖရာသခင်ရဲ့နိုင်ငံတော်ဖျားသခင်ရဲ့ဖြောက်မှတ်ခြင်းလို့ပြောတာဖြစ်တယ်။ဒီနေ့အဖြစ်ဖျားသခင်ကိုပြောတာဖြစ်တယ်။ဆိုတော့ဖျားသခင်ကိုရှေ့ဦးစွာရှာဖို့ရန်အတွက်ပြောတာဖြစ်တယ်။နော်ရှေ့ဦးစွာရှာဖို့ရန်အတွက်ကျွန်တော်တို့ပြောတာဖြစ်တယ်။ဆိုတော့ဖျားသခင်နဲ့ကိုကျွန်တော်တို့ကရှေ့ဦးစွာရှာမှာပဲ။ရှေ့ဦးစွာကျွန်တော်တို့ကနော်ထပြီးတော့မှနော်ရှေ့ဦးစွာကျွန်တော်တို့ထမယ်နော်ကျွန်တော်ထပြီးတော့မှဖျားသခင်နဲ့ကျွန်တော်မိတ္တာဖွဲ့မယ်။ဖျားသခင်ရဲ့နော်ကျမ်းစာကိုကျွန်တော်တို့ဖတ်မယ်ဆိုရင်ဖျားသခင်ရဲ့ကျမ်းစာကကျွန်တော်တို့ကိုတွင်တင်သွားပေးမှာဖြစ်တယ်။ဒါတော့ဒါဝိမင်းကြီးကပြောလဲဆိုရင်အထုံးအဖွဲတို့တွေကိုကိုတော့ကျွန်တော်တို့ကိုတွင်တင်ပါဆိုပြီးတော့မှပြောတာဖြစ်တယ်။ဒါမို့ကျွန်တော်တို့ကိုမိတ္တာဖွဲ့ပြီးတော့မှနော်ကျွန်တော်တို့ကကျမ်းစာဖတ်မယ်ဆိုလို့ရှိရင်ဖျားသခင်ရဲ့နှုတ်ကပတ်တော်ကကျွန်တော်တို့ကိုနော်ဘလို့တွာလာအသက်ရှင်နေထိုင်ရမလဲဆိုတာကျွန်တော်တို့ကိုတွင်တင်သွားပေးမယ်ဆိုတာကိုကျွန်တော်တို့နားလည်ရတယ်နော်။တော့ကျွန်တော်ဘာကြောက်ပြောလဲဟိုမနေ့ဆိုမိုးလင်းထားပြီးတော့မှကျွန်တော်တို့မိတ္တာအဖွဲ့ရမလဲဆိုတော့ကျွန်တော်ဘာကြောက်ပြောလဲအိမ်မှာကျွန်တော်တို့မှတ်တဲ့အခန်းကြီး6အခန်းငယ်33မှာဘာစကလုံးတရားတွေ့ရလဲရှေ့ဦးစွာဆိုတဲ့စကလုံးတွေ့ရတယ်နော်ရှေ့ဦးစွာကျွန်တော်လည်းဆိုရအောင်ရှေ့ဦးစွာရှေ့ဦးစွာဆိုတဲ့စကလုံးကဒါကျွန်တော်တို့ပထမအဦးဆုံးလှုပ်ရမယ့်အရာဖြစ်တယ်နော်ဆိုတော့မနေ့မိုးလင်းကျွန်တော်တို့ထားပြီးတော့မှကျွန်တော်တို့ရှေ့ဥစွာကျွန်တော်တို့လောက်ရမယ့်အရာဝတ္ထုတစ်ခုကဘာလဲဆိုရင်ဖယားသခင်နဲ့ကျွန်တော်တို့မိတ္တာရဖွဲ့ဖို့ရန်အတွက်ပဲဖြစ်တယ်ပြီးတော့မှကျွန်တော်တို့မာကုအခန်းကြီး1အခန်းငယ်35ကိုကျွန်တော်ကြည့်ကြရအောင်နော်မာကုအခန်းကြီး1အခန်းငယ်35ကိုကျွန်တော်တို့ချက်လောက်ကြည့်ကြရအောင်မာကုအခန်းကြီး1အခန်းငယ်35ကိုကျွန်တော်ကြည့်ကြရအောင်တွေ့ရင်ကျွန်တော်တို့အတူတကွဖတ်ရအောင်နနချေမိုးမလင်းမီကိုတော်သည်ထပြီးလျင်တောရက်သို့ထွက်ကြွ၍ရှုတောင်းတော်မူ၏အာမင်ဆိုတော့အဲ့ဒီမှာယေရှုခရစ်တော်ကိုယ်တိုင်ကိုကနော်နနချေမိုးမလင်းမီကိုတော်သည်ထပြီးလျင်တောရက်သို့ထွက်ကြွ၍ရှုတောင်းတော်မူ၏နနချေမိုးမလင်းမီဆိုတာကစောစောကိုပြောတာဆိုလိုတာဖြစ်တယ်နော်နေမြင့်မှမဟုတ်ဘူးတခါကျရင်ကျွန်တော်တို့ထတာနေမြင့်နယ်လေနော်ဟုတ်လားဆိုတော့ကျွန်တော်တို့စကလုံးတစ်ခုရှိတယ်နေပင်ထိုးမှထတယ်အဲ့ဒီစကလုံးတော့မကောင်းဘူးเนาะဒါပေမဲ့ကျွန်တော်တို့ကြားရတယ်နေပင်ထိုးမှထတယ်ဆိုတဲ့စကလုံးကြားရတယ်ဘာလို့ကျွန်တော်နေမြင့်အောင်အိပ်ပြီးတော့မှကျွန်တော်တို့ထတာဖြစ်တယ်နေယုံကြည်သားတတ်တာမှလည်းတစ်ခါတလေလှုပ်တက်ကြတယ်ဒါပေမဲ့တမန်ကျန်စာအဲ့လိုလှုပ်ဖို့ကျွန်တော်တို့မတွင်တင်ပေးဘူးယေရှုခရစ်တော်ကိုယ်တိုင်တော်မနဲ့ဆော့ဆော့ထပြီးတော့မှเนาะဖခင်သခင်နဲ့သူကဘာလုပ်လဲရှုတောင်းတယ်ကျွန်တော်နဲ့ဆိုတာဖရာသခင်နဲ့သူကမိတ္တာရဖွဲ့နေတာဖြစ်တယ်။ယေရှုခရစ်တော်တော်နည်းနည်းစောစောထားပြီးတော့မှနော်သူကဖရာသခင်နဲ့မိတ္တာရဖွဲ့တယ်ဆိုရင်ကျွန်တော်တို့အားလုံးလည်းပဲနည်းနည်းစောစောထားပြီးတော့မှဖရာသခင်နဲ့ကျွန်တော်တို့ကမိတ္တာဖွဲ့ရမှာဖြစ်တယ်။အာမင်။မနေ့စောစောကျွန်တော်တို့ထလာလို့ရှိရင်ကျွန်တော်တို့ကလောက်ရမယ့်အလောက်ကကျွန်တော်တို့ဘာမှကိုလက်စတန်ရှင်းတော့မှမလုပ်ခင်ကျွန်တော်တို့မိတ္တာရဖရာသခင်နဲ့ကျွန်တော်တို့ဖွဲ့ဖို့ရန်အတွက်ခေါ်အားပေးခြင်းတယ်။နောက်ဆိုကျွန်တော်တို့လောက်ရမယ်အလောက်ကကျွန်တော်တို့ဖုံးမဟုတ်ဘူးဖုံးပုတ်ဖို့မဟုတ်ဘူးเนาะကျွန်တော်တို့ဟုတ်လား breakfast တွေကျွန်တော်တို့စားဖို့မဟုတ်ဘူးတယ်လီဖုန်းကျွန်တော်တို့ပြောဖို့မဟုတ်ဘူး Facebook ကျွန်တော်တို့ကစားဖို့ရန်အတွက်မဟုတ်ဘူးကျွန်တော်တို့အလုပ်တွေနဲ့ကျွန်တော်တို့လောနေဖို့ရန်အတွက်မဟုတ်ဘူးမနေ့ဆိုကျွန်တော်တို့ထလာလို့ရှိရင်ကျွန်တော်တို့ဖရာသခင်နဲ့ကျွန်တော်တို့မိတ္တာဖွဲ့ရမယ်ကျွန်တော်ဖရားသခင်နဲ့ကျွန်တော်ဖရားခင်မနဲ့ဆိုကျွန်တော်ထားတယ်နဲ့ဖရားခင်ချီးမွမ်းရမယ်ဖရားသခင်ကျွန်တော်တို့ကူးခွေရမယ်ဖရားသခင်ရဲ့ကျမ်းစာကိုကျွန်တော်ဖတ်ရမယ်ဖရားသခင်ကိုကျွန်တော်ဆုတောင်းရမယ်ဆိုတော့เนาะကျွန်တော်တို့ဟာလာဖရားသခင်เนาะဖရားသခင်ရဲ့ကျမ်းစာကိုကျွန်တော်ဖတ်တဲ့အခါမှာလဲကျွန်တော်တို့ရဲ့ဒီเนาะနှုတ်စာအုပ်တွေကျွန်တော်တို့ဟိုရေးထားတာကောင်းတယ်အထူးသဖြင့်တော့ကျွန်တော်တို့ဒီလိုပြောရဲ quiet time ကျွန်တော်တို့ယူတာပေါ့เนาะမနဲ့မိုးလင်းကျွန်တော်တို့ဖရားသခင်ကိုကျွန်တော်တို့ဝတ်ပြုကူးခွေခြင်းဖြစ်တယ်ဖရားခင်စကားကျွန်တော်ကြားရင်ကျွန်တော်တို့က
ဟုတ်လားဘုရားသခင်နဲ့တော့ကျွန်တော်စံစာဖတ်တခါကျွန်တော်တို့နှုတ်စာအုပ်မရှိဘူးကျွန်တော်တို့ဘုပ္ပေမရှိဘူးဘုရားစကားတွေကျွန်တော်မရေးချတာအောင်မေးချတဲ့အခါမှာကျွန်တော်ရဲ့အတ္တမှာမေ့သွားတာဘုရားသခင်ဘာပြောလို့ပြောမှန်းလည်းမသိဘုရားခင်ကျွန်တော်နဲ့ဗတိညင်ပြုတ်ထားလဲကျွန်တော်တို့မသိဘူးဘုရားခင်ကျွန်တော်ဘာဂရိပေးထားလဲလဲကျွန်တော်မသိတော့ဘူးဒါပေမဲ့ကျွန်တော်အဲ့လိုရေးချရင်ဘုရားသခင်ကျွန်တော်ကိုပြောတဲ့စကားတွေကျွန်တော်မှတ်သားရေးချတာမျိုးကျွန်တော်ပြန်ကြည့်လို့ရတယ်ဘုရားခင်ကျွန်တော်တို့ဂရိပေးထားတဲ့အရာတွေတွန်တင်ထားတဲ့အရာတွေဗတိညင်ပြုတ်ထားတဲ့အရာတွေကျွန်တော်မှတ်ပြီးတော့မှမှတ်မိနေစေတာဖြစ်တယ်ပြီးတော့မှအဲ့ဒီအထဲမှာကျွန်တော်တို့ကရှောက်လန်းအဲလို့နိုင်နေဖြစ်တယ်ဆိုတော့ကိုကျွန်တော်တို့ကနားလည်ရတယ်နော်မနဲ့ဆော့ဆော့ကျွန်တော်တို့ကထပြီးတော့မှဘုရားသခင်နဲ့မိသားဖွဲ့နော်ဆိုတော့ကျွန်တော်လောက်ရမယ့်အဲဒီကူကချီးမွမ်းရမယ်ကိုကိုရမယ်စံစာဖတ်ရမယ်ကျွန်တော်တို့ဆူတောင်းရမယ်ဘုရားခင်ပြောထားတဲ့ဇကားတွေကိုကျွန်တော်တို့ရေးချပြီးတော့မှကျွန်တော်တို့မှတ်သားရမယ်အဲ့ဒီအထဲမှာကျွန်တော်တို့ကရှောက်လန်းဖို့ရန်အတွက်အမတန်မှလိုတယ်ဆိုတော့ကိုကျွန်တော်တို့နားလည်ရတယ်နော်ဆိုတော့မတ်တဲ့အခန်းကြီး6အခန်းငယ်33မှာပဲကျွန်တော်ဗာပြောဆိုရင်နိုင်ငံရေးဖြောင့်မင်းတရားရှိဥစွာနောက်မှထိုအရာများကိုထပ်၍ပေးတော်မူလက်တန်းလို့ပြောရတာဖြစ်တယ်ဆိုတော့နောက်မှထိုအရာများကိုထပ်၍ပေးတော်မူလက်တန်းဆိုတာမနဲ့စောစောတင်မိသားဖွဲ့ပြီးတော့မှတင်နှုတ်ကပတ်တော်ဖတ်တဲ့အခါမှာဖခင်ရဲ့နှုတ်ကပတ်တော်ကသူ့ကိုတင်တင်သွားမှာဖြစ်တယ်အဲ့ဒီနောက်မှလိုအပ်တဲ့အရာတွေကိုတင်ရဖို့ရန်အတွက်အာမင်ဖခင်နှုတ်ကပတ်တော်အဲ့နောက်မှလိုအပ်တဲ့အရာတွေတင်ရဖို့ရတဲ့ဘလို့သွားမလဲဆိုတာတွင်တင်သွားပေးမှာဖြစ်တယ်ဖခင်သခင်ကကျွန်တော်တို့ကိုအဲ့ဒီနောက်မှလိုအပ်တဲ့အရာကိုဖခင်ခင်ကျွန်တော်တို့ကိုပေးချင်ပြီးသားပါပေးချင်ပြီးသားပါဒါပေမဲ့ဖခင်ခင်နှလုံးသားမှာသူကတာ၍လူချင်တာဟာကျွန်တော်တို့နဲ့သူနဲ့မိသားရဖွဲ့ချင်တာဖြစ်တယ်ဖခင်ခင်ပေးချင်တာမှာနောက်မှလိုအပ်တဲ့အရာတွေကဘာတွေလဲเนาะကျွန်တော်လိုအပ်တဲ့အကြမ်းမရေးလားဖခင်ခင်သိပါတယ်เนาะကျွန်တော်တို့ရဲ့အလုတ်အကိုင်းအရှင်ပြေဖို့လားနော်ကျွန်တော်ရဲ့စားဖို့တောက်ဖို့ဝတ်ဖို့နေဖို့ထိုင်ဖို့ကျွန်တော်ရဲ့နေဖို့အိမ်ဒီမြေဒီနော်ဘုရားသခင်တည်တဲ့ဘုရားရှင်ပြင်းကျွန်တော်ဝတ်ဖို့စားဖို့ကျွန်တော်အလောက်ကိုင်းရှင်ပြေဖို့ကျွန်တော်ရဲ့ရှိပွားရေးအပြင်ရှင်ဖို့ကျွန်တော်ရဲ့သားသမီးလေးတွေကြောင်းတက်ဖို့ကျွန်တော်ဗမာပြည်ကိုကျွန်တော်တို့ပြန်ပြီးတော့မှပတ်စံပို့ရမယ့်အရာတွေရှိတယ်ကျွန်တော် MOU လုပ်ရမယ့်အရာတွေကျွန်တော်တို့ရှိတယ်နော်ပြီးတော့ကျွန်တော်မိဘတွေဆွေမျိုးမောင်မတွေနေမကောင်းတဲ့အခါကျကျွန်တော်ပတ်စံပြန်ပို့ရမှာလဲဘုရားသခင်ကနားလဲတယ်ကျွန်တော်တို့စိုးရိမ်တာတဲ့ထိုဘုရားသခင်ကတာ၍စိုးရိမ်ပြီးနေတဲ့ဘုရားသခင်ဖြစ်တယ်အာမင်အဲ့တော်ဒီအားလုံးကနောက်မှလိုအပ်တဲ့အရာတွေကျွန်တော်တို့ရဲ့အိမ်တော်ဖက်လာကျွန်တော်တို့ရဲ့ဟုတ်လားနော်အစစီတိပြကျွန်တော်တို့မှလိုအပ်တဲ့အရာတွေအားလုံးကိုဘုရားခင်ကပေးခြင်းတယ်နော်အဲ့တာတွေကအားလုံးကနောက်မှလိုအပ်တဲ့အရာတွေပြောတာဖြစ်တယ်အဲ့ဒီနောက်မှလိုအပ်တဲ့အရာကိုရဖို့ရန်အတွက်နော်ဘုရားသခင်နဲ့ကျွန်တော်မိသားအဖွဲ့ဘုရားခင်ရဲ့နှုတ်ကပတ်တော်ကကျွန်တော်တို့ကိုတွန်းတင်သွားပေးမှာဖြစ်တယ်နော်ကျွန်တော်ရဲ့တတ်တာထဲမှာဘုရားသခင်နဲ့ကျွန်တော်မနဲ့မိုးလင်းထလာလို့ရှိရင်ကျွန်တော်ကဘုရားသခင်နဲ့ကျွန်တော်မိသားအဖွဲ့ဆိုတော့အဲ့ဒီအချိန်မှာကျွန်တော်အခက်ခဲတစ်ခုတည်းကိုကျွန်တော်ရောက်နေတဲ့အချိန်ဖြစ်တယ်။ကျွန်တော်စိတ်မကောင်းတဲ့ကျွန်တော်ဝန်းနေနေတဲ့အချိန်ဖြစ်တယ်။ဆိုတော့မိသားဖွဲ့တယ်ဆိုတာလေနှလုံးသားတဲ့ဇကားကိုပြောတယ်ဆိုတာကိုကျွန်တော်နားလည်ရမယ်။ဆိုတော့ကျွန်တော်ထားတယ်ကျွန်တော်ရဲ့ကျန်းစာအုပ်ကျွန်တော်ယူတယ်။ပြီးတော့မှဘုရားခင်ကျွန်တော်ပြောတယ်။နော်ကျွန်တော်ဘယ်လိုပြောလဲကိုတော့ကျွန်တော်အဲ့နေရာကိုသွားရင်ကျွန်တော်တွတ်အန်ဒီရဲ့များတယ်နော်ကိုတော့ကျွန်တော်ပြောတယ်အဲ့နေရာကိုကျွန်တော်အတွင်းလူတွေကကျွန်တော်ဘယ်လိုပြောနေတယ်ဆိုတာကိုတော့သိတယ်နော်ကျွန်တော်ဘုရားသခင်ပြောတယ်အဲ့နေရာကိုကျွန်တော်သွားဖို့ရန်အတွက်ကျွန်တော်ကြောက်တယ်နော်ကျွန်တော်လန့်တယ်နော်ကိုတော့ကျွန်တော်ရဲ့ခံစားချက်ကိုကျွန်တော်ပြောတယ်အဲ့နဲ့ကိုတော့ဘာပြောလဲဆိုတော့ဘာပြောအဲ့နေရာကိုကိုတော့သွားခိုင်းလို့ဖြစ်တယ်ဒါပေမဲ့ကိုတော့ကျွန်တော်ဘာပြောလဲဆိုတော့နော်23ခုမြောက်သောစာလံကိုသွားဖတ်ပါတယ်နော်23မြောက်သောစာလံကိုသွားဖတ်ဆိုတော့ကျွန်တော်သွားပြီးတော့ငါဖတ်တယ်သွားဖတ်တဲ့အခါမှာအဲ့မှာဘာပြောလဲဆိုရင်ဒါရဘုရားသည်ငါ၏တူရင်းဖြစ်တယ်စိန်လန်းချင်းနော်စိန်လန်းတော့ကြက်ဆာရတာတော့မျက်နာသို့ငါ့ကိုဟိုဥဆောင်တယ်မူလို့ဘုရားသခင်ကပြောတယ်ဆိုတော့အဲ့ဒီစံစာအားဖြင့်ကျွန်တော်ကိုဘုရားသခင်ဘာစကားပြောလဲဆိုရင်ငါသာစိတ်မပူနဲ့သွားပါမင်းကိုငါထောက်ပံ့မယ်လို့ဘုရားသခင်ကပြောတယ်မင်းကိုငါကွယ်ကာမယ်လို့ဘုရားသခင်ကပြောတယ်မင်းရဲ့ဘိတ်တိတ်တူကိုငါတိုးစေမယ်ပြီးတော့မင်းဒီဘုရားသခင်ရဲ့မျက်မှောက်တော်ထဲမှာနေရမယ်အန်ဒီရဲ့ပြုတော်ညာလဲမင်းကိုငါကာကွယ်မယ်လို့ဘုရားသခင်ကကျွန်တော်ကိုဂရုပေးတယ်အာမင်တခါတည်းမှာကျွန်တော်တို့ခံစားနေရတဲ့အရာနဲ့အပြစ်မှာဖြစ်နေတဲ့အရာနဲ့ဘုရားနှလုံးသားထဲမှာရှိနေတဲ့အရာကလုံးဝခြားနာနေတာဒါပေမဲ့ကျွန်တော်မိသားဖွဲ့လိုက်တဲ့အခါမှာဖခင်ကျွန်တော်တို့စကားပြောတဲ့အခါမှာဖခင်ရဲ့နှလုံးကိုကျွန်တော်တို့ဖော်ပြလိုက်တဲ့အခါမှာကျွန်တော်တို့အတွက်ခွန်အားတွေဖြစ်သွားတယ်အာမင်ကျွန်တော်တို့အတွက်အင်အားတွေဖြစ်သွားတယ်ကျွန်တော်တို့အစွမ်းတက်တီတွေဖြစ်သွားတယ်တစ်နှစ်တာလုံးအသက်ရှင်ဖို့ကျွန်တော်ဘဝတစ်ဆောက်လုံးကျွန်တော်အသက်ရှင်ဖို့ရန်အတွက်ခွန်အားအစွမ်းတက်တီတွေဆိုတာအဲ့ဒီမနက်မိုးလင်းမိသားဖွဲ့တဲ့အခါမှာကျွန်တော်တို့ကရတာဖြစ်တယ်အာမင်ညမို့နံပါတ်1ချက်နဲ့ကျွန်တော်တို့မနက်မိုးလင်းလာတာနဲ့ကျွန်တော်တို့ဘုရားသခင်နဲ့ကျွန်တော်တို့မိသားဖွဲ့ပါပြီးတော့မှနံပါတ်2ချက်နေနဲ့ကျွန်တော်တို့ဟာလာအသက်ရှင်သောပုံစံနဲ့ကျွန်တော်တို့မိသားရဖွဲ့ပါဆိုတော့ဘာလို့ဆိုလို့ချင်တာလဲဆိုရင်တော့ကျွန်တော်တို့မနှမိုးလေးငါတို့မိသားဖွဲ့ပြီးသွားပြီပြီးသွားပြီလားမဟုတ်ဘူးเนาะမနှမိုးလေးငါတို့ဖခင်နဲ့မိသားဖွဲ့ပြီးသွားပြီပြီးသွားပြီလားဆိုတာမဟုတ်ဘူး
ကျွန်တော်မိသားအဖွဲ့ပြီးကျွန်တော်တို့လုပ်ငန်းခွင်ကျွန်တော်တို့ဝင်ရမှာရှိတယ်ကျွန်တော်လုပ်ရမယ့်အလုပ်တွေကျွန်တော်တို့ရှိတယ်အဲအဲ့ဒီလိုမျိုးကျွန်တော်တို့လုပ်ငန်းခွင်လွင်တဲ့အခါမှာ၎င်းကျွန်တော်တို့အလုပ်လုပ်တဲ့အခါမှာ၎င်းဘုရားသခင်နဲ့ကျွန်တော်တို့ကမိသားအားဖွဲ့လို့ရနေတာဖြစ်တယ်เนาะတခါတည်းမှာကျွန်တော်တို့ကเนาะဘုရားသခင်နဲ့ကျွန်တော်မိသားပဲမနှက်မိုးလင်းတော့ကျွန်တော်ဖွဲ့ပါတယ်ဒါပေမဲ့เนาะကျွန်တော်တို့ပြောချင်တာကျွန်တော်တို့ပြောတယ်ကျွန်တော်တို့ဆုတောင်းချင်တာဆုတောင်းတယ်ယေရှုနာမနဲ့ဆုတောင်းတယ်ဖုတ်ဖက်ခါပြီးတော့မှကျွန်တော်တို့ကထွက်သွားတယ်ဘုရားခင်ဘာစကားပြောမှန်းလဲကျွန်တော်တို့မကြောက်တော့ကျွန်တော်ထင်တာတော့မိသားလေးလို့ထင်တာဒါပေမဲ့မိသားကမဖြစ်ဘူးဆိုတော့မိသားဆိုတာကသူ့ရဲ့အထိပ္ပယ်ကဘာလဲဆိုရင်မိသားကကိုကကိုယ့်ရဲ့နှလုံးသားထဲကစကားကိုဘုရားသခင်ကပြောတယ်ပြီးတော့မှဘုရားကလည်းသူ့ရဲ့နှလုံးသားထဲစကားကိုကျွန်တော်တို့ကိုပြန်ပြောတယ်အဲ့အရာကိုမိသားလို့ခေါ်တယ်တဲ့အာမင်ဒါကြတဲ့ကျွန်တော်တို့ထင်တာမိသားဖွဲ့တယ်လို့ကျွန်တော်တို့ထင်မယ်မိသားဟာရကမဖြစ်ဘူးဖြစ်နေတယ်ကျွန်တော်တို့ပြောချင်တာကျွန်တော်တို့လိုချင်တာတောင်းတယ်ပြီးတော့ယေရှုနာမဆုတောင်းတယ်ကျမ်းစာဖတ်ဖို့လည်းအချိန်မရှိဘူးဖုတ်ဖက်ခါပြီးကျွန်တော်တို့ထွက်သွားတယ်ပြီးတော့မှကျွန်တော်တို့ဒီနေ့တလုံးကျွန်တော်အသက်ရှင်နေတဲ့အချိန်မှာဘုရားနဲ့ကျွန်တော်မဆက်သွယ်တာတော့နော်ဘုရားသခင်နဲ့ကျွန်တော်မဆက်သွယ်တာတော့ကျွန်တော်အသက်ရှင်ခြင်းတလို့ကျွန်တော်တို့အသက်ရှင်တတ်တယ်နော်အဲ့လိုမျိုးမဟုတ်မနမလေးမိသားလည်းဖွဲ့ပြီးရင်လည်းတနေ့ဒါလုံးအသက်ရှင်တဲ့အချိန်မှာလည်းပဲကျွန်တော်ဘုရားသခင်နဲ့ဆက်လက်ပြီးမိသားရဖွဲ့နေပါ။ကျွန်တော်ကျွန်တော်ကြမ်းပိုက်တော့ကြည့်အောင်အဲ့ဒါကိုကျွန်တော်ကြည့်ဖို့ရန်အတွက်ကျွန်တော်တို့နော်ဒီမှာချက်လေးကျွန်နှစ်ကောလောက်မှဖြစ်မယ်တင်တယ်ကျွန်တော်မမားဆိုနှစ်ကောလောက်ကိုနှစ်ကောအခန်းကြီး73အခန်းငယ်14ကိုကြည့်အောင်နှစ်ကောအခန်းကြီး73အခန်းငယ်14နှစ်ကောအခန်းကြီး73အခန်းငယ်14ကိုကျွန်တော်တို့ကြည့်ကြအောင်တွေ့ရင်ကျွန်တော်ဖတ်အောင်1 2 3ယေရှု၏ကျေးဇူးတော်၎င်းဘုရားသခင်၏မေတ္တာတော်၎င်းတန်ရှင်းသောဝိညာဉ်တော်၏မေတ္တာရတော်၎င်းသင်တို့အပေါင်း၌ရှိစေတည်းအာမင်ဆိုတော့အဲ့ဒီမှာစကားလုံးတစ်ခုကျွန်တော်တွေ့ရတယ်တန်ရှင်းသောဝိညာဉ်တော်၏မေတ္တာရတော်၎င်းတဲ့အာမင်တန်ရှင်းသောဝိညာဉ်တော်ရဲ့မေတ္တာရတော်၎င်းဆိုလိုချင်တဲ့အတိတ်ပဲပါလဲဆိုရင်ဒီနေ့တအားလုံးကျွန်တော်တို့အသက်ရှင်နေတဲ့အချိန်မှာလဲတန်ရှင်းသောဝိညာဉ်တော်နဲ့ကျွန်တော်တို့မလုပ်လို့ရလဲမိတ္တာရဖွဲ့လို့ရတယ်เนาะဟလာကျွန်တော်တို့အဖဖခင်သခင်နဲ့ကျွန်တော်တို့ကမိတ္တာရဖွဲ့လို့ရသေးတယ်ယေရှုဖခင်နဲ့ကျွန်တော်တို့ကမိတ္တာဖွဲ့လို့ရသေးတယ်ဆိုတာကိုကျွန်တော်တို့နားလည်ရတယ်เนาะဒီတအားလုံးယုံကြည်သူရဲ့အသက်တာထဲမှာကျွန်တော်တို့ကတစ်ချိန်တည်းမှာပဲအလုံးနှစ်ခုကျွန်တော်တို့လုပ်နိုင်တယ်เนาะကျွန်တော်တို့လုပ်ငန်းခွင်မှာကျွန်တော်တို့လုပ်နေတဲ့တဘာဝအလုပ်ကိုကျွန်တော်တို့လုပ်ပါလုပ်ရမှာဖြစ်တယ်။တစ်ချိန်တည်းမှာပဲကျွန်တော်တို့ဖယားသခင်နဲ့ဆက်သွယ်နေလို့ရတယ်။အာမင်။ဆက်သွယ်နေလို့ရတယ်။ကျွန်တော်တို့ဖယားသခင်နဲ့ကျွန်တော်တို့မေးလို့ရတယ်။ဖယားသခင်ကျွန်တော်တို့မေးပါအလုပ်လုပ်ပါအလုံးအလဲကိုခန်ကိုရဲ့ဟောလာဒီခန္ဓာအလုပ်လဲကိုလုပ်ပါတဘာဝအလုပ်လဲကိုလုပ်နေပါ။ဒါပေမဲ့တစ်ချိန်တည်းမှာပဲကျွန်တော်ရဲ့နှလုံးကဖယားနဲ့ဆက်သွယ်ဖို့မမေ့ပါနဲ့။ဖယားသခင်ကိုကျွန်တော်တို့ယေရှုတင်လို့ရတယ်။နော်ကိုတဘာဝအလုံးလုံးနေနဲ့ဘုရားသခင်ကိုကျွန်တော်တို့ကစကားပြောလို့ရတယ်ဘုရားသခင်ကိုကျွန်တော်တို့မသိနားမလဲတဲ့အရာတွေကျွန်တော်မေးလို့ရတယ်လုပ်ငန်းခွင်နဲ့တင်နားမလဲဘူးလားမေးလို့ရတယ်လုပ်ငန်းခွင်မှာတင်ဉာဏ်ပညာလိုသလားတင်မေးလို့ရတယ်နော်အထူးသဖြင့်တင်စံစာနဲ့ပတ်သက်ပြီးတော့မှတင်နားမလဲဘူးလားဘုရားသခင်ကိုဟောတင်ကမေးလို့ရတယ်ကျေးဇူးတင်နေမှာအာဘုရားသခင်နော်ဒီမနက်ခင်းမှာနော်ဟောလာကျွန်တော်တို့လာပြီးတော့မှဘုရားကိုကိုးကွယ်ရတယ်ကျေးဇူးတင်နေဟလာเนาะကျွန်တော်ကျေးဇူးတင်လို့အရာတွေအများကြီးရှိပါတယ်အေးအေးဆေးဆေးတွေနဲ့ကျွန်တော်အေကွန်ခန်းမှာကျွန်တော်တို့လာပြီးတော့မှကိုးကွယ်ရတယ်ကျေးဇူးတင်တယ်တစ်ချိန်တည်းမှာပဲအဲ့လိုမျိုးကျွန်တော်တို့ဆက်သွယ်နေပါဘုရားသခင်နဲ့ကျေးဇူးတင်စရာတွေပြောနေပါစကားပြောနေပါမေးပါเนาะအဲ့လိုမျိုးကျွန်တော်တို့ကတစ်ချိန်တည်းမှာကျွန်တော်တို့ဘုရားသခင်ကိုကျွန်တော်တို့ကဆက်သွယ်နေလို့ရတာဖြစ်တယ်ဆိုတော့ကျွန်တော်တို့အဲ့အတ္တမှာကျွန်တော်တို့ကအဲ့တဘာဝအလုပ်တွေကိုကျွန်တော်လုပ်နေနေဆွတောင်းလို့ရတယ်ကျွန်တော်တို့ကဘုရားသခင်နဲ့ဆက်သွယ်လို့ရတယ်ကျွန်တော်အတ္တမှာကျွန်တော်တဘာဝအလုပ်ကိုလုပ်နေနေကျွန်တော်ဘုရားသခင်ကိုဆွတောင်းတယ်ဆက်သွယ်တယ်စကားပြောတယ်ဆံကယ်မောင်းနေနေကျွန်တော်ဘုရားသခင်မေးတယ်စကားပြောတယ်ကျွန်တော်ဆက်သွယ်တယ်နော်အိမ်မှာကျွန်တော်အလုပ်လုပ်နေနေကျွန်တော်ဘုရားသခင်ကိုစကားပြောတယ်ဆက်သွယ်တယ်အာဒီလိုမျိုးထိုင်နေနေဝူပြူကိုးကွယ်နေအချိန်မှလည်းတစ်ချိန်တည်းမှာပဲဘုရားသခင်ကိုဆက်သွယ်တယ်စကားပြောတယ်မေးတယ်နော်ဆိုတော့ဘာပဲလုံနေလုံနေလမ်းသွားနေလဲဒီတောင်ပဲဘတ်စကားရှိနေဒီတောင်ပဲအလုတ်လုံနေဒီတောင်ပဲကျွန်တော်ဖယားတကင်နဲ့တစ်ချိန်ထဲမှာကျွန်တော်စကားပြောနေတယ်ကျွန်တော်ဆက်သွယ်နေတယ်ကျွန်တော်မေးမြန်းနေတယ်ဟုတ်လား
ဆိုဖျားသခင်ကကျွန်တော်တို့ပြန်ပြီးစကားပြောတဲ့ဖျားသခင်ဖြစ်တယ်အာမင်ဆိုချက်ချင်းတော့ဖျားသခင်အသင်ကိုစကားပြန်ပြောခြင်းမှလည်းပြောမယ်ပြန်ပြောတဲ့အခါလည်းရှိတယ်ဒါပေမဲ့ချက်ချင်းမပြောတော့ညာလည်းမနဲ့မိုးလင်းတင်ကျန်းစာဖတ်တဲ့အချိန်မှာဖျားသခင်ကအသင်ကိုပြန်ပြောမှဖြစ်တယ်နောက်2ရက်3ရက်မှဖျားသခင်ပြောမှဖြစ်တယ်နောက်တစ်ပတ်မှဘုရားခင်ပြောရင်ပြောမှဖြစ်တယ်ဘုရားခင်ကျွန်တော်တို့ပြောထားပြီးရင်ဘုရားခင်ကဘယ်တော့မှမမေ့တဲ့ဘုရားခင်ဖြစ်တယ်ဘုရားခင်အမြဲတမ်းပြန်ပြီးအပြည့်ပေးတဲ့ဘုရားခင်ဖြစ်တယ်အာမင်တခါတည်းမှာကျွန်တော်အံ့ဩတယ်တိလားတခါကျရင်ကိုကဆွတ်တောင်းတယ်ဘုရားခင်မေ့သွားပြီကိုကဒါပေမဲ့နောက်2နှစ်လောက်ကြာမှဘုရားခင်ကအဲ့ဒီဆွတ်တောင်းချက်ကိုပြန်ပြီးဩဒါငါဆွတ်တောင်းထားပါလားလို့အာမင်ဒါတော့ကျွန်တော်တို့ဘုရားခင်ပြောရတယ်စကားပြောရတယ်မေးရတယ်မိသားဖွေတယ်ဘုရားခင်ဘယ်တော့မှမမေ့ဘူးဘုရားခင်ကျွန်တော်တို့ကိုအပြည့်ပြန်ပေးမယ်ဘုရားခင်ဖြစ်နော်ကျွန်တော်တို့အဲ့လိုမျိုးဘုရားသခင်ကိုဆက်တွေ့ပါတနေ့တာလုံးကျွန်တော်အလုံးနဲ့အချိန်မှာကျွန်တော်ယေရှုတင်နေတဲ့ပုံစံနဲ့ကျွန်တော်တို့ဆိုပါလားဟုတ်လားကျွန်တော်တို့ယေရှုတင်မှာနော်ပြောချင်တာသူများကြားစရာလည်းကျွန်တော်တို့မလိုနော်ဆိုတော့ယေရှုတင်မိသားဖွဲ့တဲ့ကောင်ကကိုယ်အလုံးယူကိုအာယုံဆူဆိုက်လို့မရအောင်လည်းမဟုတ်ဘူးပြောချင်တာကိုယ်ရုပ်လို့ကိုယ်အာယုံဆူဆိုက်ပါဟိုဟိုနောက်ပြီးတော့မှနော်ကျွန်တော်တို့ကားလမ်းဖြတ်တဲ့အခါမှာဘုရားသခင်ရဲ့မိသားနဲ့ဖွဲ့လို့နော်ကျွန်တော်တို့ကားတိုက်သွားတဲ့အဲ့ဒီလည်းမကြားချင်ဘူးနော်ဆိုကြနာတဘာဝအလောက်ကိုကိုလှုပ်ပါအာယုံဆွတ်ဆိုင်ပြီးလှုပ်ပါတစ်ချိန်တည်းမှာလည်းနှလုံးနဲ့ဘုရားသခင်ကဘာဖြစ်လဲဆက်တွေ့ထားပါလို့ပြောတာဖြစ်တယ်နော်ဆက်တွေ့ထားဖို့ရန်အတွက်ဆွလို့ကျင်တာဖြစ်တယ်တနေ့တလုံးကျွန်တော်အသက်ရှင်တဲ့အချိန်မှာကျွန်တော်တို့ဘုရားသခင်နဲ့ဆက်တွေ့လို့ရတယ်ဆိုတော့ကျွန်တော်ကအဲ့လိုမျိုးပဲကျွန်တော်ဆက်တွေ့ကျွန်တော်မေးတယ်ဘုရားသခင်ကျွန်တော်စကားပြောတယ်ဘုရားသခင်နော်အာမသိတာတွေကျွန်တော်မေးတယ်စကားပြောတယ်ကျေးဇူးတင်တယ်အဲ့လိုမျိုးလှုပ်တဲ့ခါမှာဘုရားသခင်ကနော်အမေးနဲ့မဲ့ကျွန်တော်တို့စကားပြန်ပြောတယ်ဘုရားသခင်ဖြစ်တယ်ဆိုတော့ကျွန်တော်တမီလေးနော်အာဒီတော့အခုသူက၄နှစ်ရှိပြီ၄နှစ်ရှိပြီဆိုတော့သူကចောင်းတက်ဖို့အရွယ်ရောက်လာတဲ့အချိန်ပေါ့လေចောင်းတက်ဖို့ရောက်လာတဲ့အချိန်မှာကျွန်တော်ကဟိုအခွင့်အရေး၄ခုရှိတယ်အာចောင်းသူ့ကိုចောင်းထားဖို့၄ចောင်းအချိုးရចောင်းမှာကျွန်တော်ထားမလားပြီးလို့နောက်တစ်ចောင်းကကြတော့ဟိုဖောင်ဒေးရှင်းကဖွင့်လာအလင်ကားတထားလို့ရတော့ဘာမှပေးစရာမလိုအဲ့ခရစ်ယာန်ဖွင့်စရာပဲနော်ဖွင့်လာနောက်တစ်ចောင်းကတော့ဟောလာ Thai ChristianThai Korean เนาะ Nick Nick คลีทิ้งจองบ่อะแต่มา50ไปยาเนาะနောက်ติจองก็จ่อ100ไปยาตะนี่ตัว English program เนี่ยตัวตื่นน่ะเนาะ100ไปยาสอ100ไปได้คามาพยาธิกินจ่อเมเดกูรอจ่อเบจองมาจ่อท้ามาเลยเนาะกูรอเมเดดีจองปฐมจองล่ะดุติยจองล่ะตติยจองล่ะสรุปท้าจองเบจองมาท้ามากูรออ่ะจ่อบาပြောเลยสรอกเนาะคุณน่ะก็เนาะ Thai เนาะคลีทิ้งจองเนาะตะนี่50ไปยาได้จองไอ้มาตั้วပြီးတော့มาท้าပါတဲ့ကိုယ်တော့ကျွန်တော်ပြောတယ်เนาะဖြိုလင်းကျနဘုရားခင်ကျွန်တော်အဲ့လိုမျိုးစကားပြောတဲ့အခါဘုရားခင်ကကျွန်တော်ပြန်ပြောအဲ့လိုမျိုးကျွန်တော်စကားပြောတဲ့အခါမှာကျွန်တော်ဆိုင်ကယ်စီးနဲ့ကျွန်တော်ပြောနေတယ်ကျွန်တော်ခီးသွားနေကျွန်တော်ပြောကျွန်တော်မေးနေတယ်ကျွန်တော်အတွင်းထဲမှာကျွန်တော်ဆီတော့ကိုတော့ဒီចောင်းကိုထားပါတယ်ကိုတော့ပြောတယ်ကျွန်တော်အမြင်ထဲမှာတော့ဟာကိုတော့အင်္ဂလိပ်ចောင်းလေးရောက်ပိုကောင်းတယ်ပေါ့ကျွန်တော်ကလည်းစီကြတက်လာအိုးကိုတော့ဟိုဘယ်လိုပြောအလဲကားတထားတဲ့ចောင်းလေးကောင်းတာပေါ့เนาะကျွန်တော်ကိုတော့ပြောမဟုတ်ဘူးကိုတော့ကဒီចောင်းပဲเนาะဒီ50တန်းចောင်းဟိုမင်းထားပါဆိုတော့ကျွန်တော်နားမလည်ဘူးဒါပေမဲ့ကိုတော့ကျွန်တော်ဝန်ခံရမယ်ဆိုတော့ကျွန်တော်သိတယ်ဆိုတော့ okay ကိုတော့ကျွန်တော်တည်းပို့သိတယ်ပို့နားလေတယ်ကိုတော့ကျေးဇူးတင်တယ်ဒါဆို50တန်းចောင်းမယ်ကျွန်တော်ထားမယ်ကိုတော့ကျေးဇူးတင်တယ်ဒါဆိုကိုတော့ကောင်းချီးပေးပါကျွန်တော်ဘုရားသခင်ကျွန်တော်ဆွတ်တောင်းတယ်ဆွတ်တောင်းတဲ့အခါမှာเนาะကျွန်တော်အဲ့ချိန်တော့နည်းနည်းလေးသမီးလေးကចောင်းထားတာနောက်ကျသွားတာပေါ့လေဆိုတော့ကျွန်တော်နှလုံးသားထဲမှာစိတ်မကောင်းဖြစ်နေတဲ့အရာတွေရှိတာသူများကလေးတွေចောင်းတက်ကုန်ပြီတော့ time မှာဆို3နှစ်လောက်ထဲကចောင်းတက်နေတဲ့အရာတွေရှိနော်တော့လေကျွန်တော်တောင်းတက်နေပြီအာကျွန်တော်ဒီမြာကြည့်တော့အိမ်မှာပဲရှိသေးတယ်စိုးရိမ်နေပူပန်းနေနော်သူများကလေးကြောင်းတက်နေကိုယ်သမီးကအိမ်မှာပဲရှိနေသေးတယ်အစနှလုံးသားထဲမှာဆိုတော့ဖခင်ဆိုရင်ကျွန်တော်တို့နားလည်လိမ့်မယ်ဖခင်တယောက်နေနဲ့နှလုံးသားထဲမှာဘယ်လောက်ဝန်းနေမလဲဘယ်လောက်ကြည်ခွဲမလဲဆိုတော့ကျွန်တော်ငိုနေတာဖြစ်တယ်ဒါပေမဲ့ဒီအပြင်ကတော့ကျွန်တော်ငိုတာမဟုတ်ကျွန်တော်နှလုံးသားထဲမှာငိုတယ်ဆိုတော့ဘုရားသခင်နော်အတိတယ်အဲ့ဒါနော်ဆိုတော့သူများလေးကြောင်းတက်နေကိုယ်သမီးလေးကိုကြောင်းမတက်ရသေးဘူးဆိုကိုရောအဲ့ဒီကြောင်းထားပါအာကိုရောနော်ဟိုမှာဟိုကြောင်းမဲ့တထားလိုက်တော့မယ်ဓမြားမှာကုန်စရာမလို့ကိုရောမထားနဲ့တဲ့အေးကိုရောအဲ့ဒါဆိုရင်ကိုရောပေးပါနော်ကျွန်တော်ဆွတ်တောင်းတယ်ဆိုတော့ဒါပေမဲ့နှလုံးသားထဲမှာတော့ကျွန်တော်စိတ်မကောင်းဖြစ်နေတာနော်ကျွန်တော်တမီးကလည်း तू ကအရွယ်တော့ तू ကကြောင်းတက်ချင်တယ်ကျေးဇူးတော်ကြောင့်ဘုရားသခင်လည်းဆွတ်တောင်းမယ် तू ကြောင်းတက်တာမပြင်းကြောင်းသွားတဲ့အခါမှာလည်းပဲသူများကလေးဆိုငိုတယ် तू ကမငိုဘူးနော်ဒီလိုမျိုးပျော်ရွှင်စွာနဲ့တငယ်ချင်းနဲ့ तू ကြောင်းတက်တယ်အဲ့ဒါလေးတော့ဘုရားသခင်ရဲ့ကျေးဇူးတော်ကြီးမွန်းတယ်အဲ့ကြောင်းတက်ချင်တယ်။အာကြောင်းတက်ချင်ပါပါဘယ်တော့ကြောင်းသွားမလဲ။ပါပါကြောင်းသွား။ तू အဲ့လိုမျိုးပြောလေကျွန်တော်စိတ်မကောင်းဖြစ်လေ။ပြီးတော့မှ तू က big city တွေဘာတွေသွားတဲ့အခါကြလို့ရှိလို့ရှင်။ဟာနော်နာရူတာအလေးသူ့တမီးကသူ့နာမည်ကရူတာလို့ခေါ်တာ။တမီးရူတာကြောင်းတက်တဲ့အခါကျရင်တမီးကဒီလိုမျိုးဖက်နယ်လေးဝယ်မယ်နော်။ပြီးဒီလိုကြောဖို့အဲ့လေးနဲ့တမီးကသွားမယ်နော်။ပါပါအဲ့လိုမျိုး तू ကပြော။တမီးကလှုပ်တာတွေ तू ကတွေ့တာ။အဲ့လိုမျိုးပြောလေကျွန်တော်ကစိတ်မကောင်းဖြစ်လေပဲ။ဒါပေမဲ့ဘုရားခင်ထားတဲ့ခါတဲ့ကြောင်းမှာကျွန်တော်က budget မရှိသေးဘူး။မရှိသေးတော့ကျွန်တော်ဆွတောင်းမယ်။နော်ဆွတ်တောင်းတော့ကျွန်တော်ဘယ်လိုလဲပလန်ဆွဲတဲ့အာတာဆိုရင်ငါတို့စုရမယ်
နော်ပြီးတော့မှအဲ့ကြောင်းမှတတ်ထားတဲ့အခါမှာဟိုကျွန်တော်တို့ဘယ်လို2000ပေးရမယ်နော်ဒီဝင်ကြီး2000ပေးရမယ်ပြီးလို့ဒီတနေ့50ကျွန်တော်ပေးကျွန်တော်ဆွတ်တောင်းနေနော်ကျွန်တော်မိသားအဖွဲ့တယ်နော်ဘုရားခင်ကလည်းကောင်းကြီးပေးပါတယ်ကျွန်တော်စဉ်းစားတယ်ဒါကိုစုမယ်ပြီးအရင်ဆုံးဒီ2000ပေးအောင်ငါစုမယ်ပြီးနေ့တိုင်း50ပေးအောင်စုသွားမယ်အဲ့လိုကျွန်တော်ပလန်ဆွဲပြီးကျွန်တော်လုပ်ပြီးနော်ဆိုတော့ဒါမဲ့ကျွန်တော်စုဖို့ပြည့်ခံနှီးလိုက်ဘုရားခင်ကအဲ့ဒီမင်းစုရပစံဟိုလူကောင်းကြီးပေးလိုက်ပါတယ်ဟာလေလုယာဆိုတော့အဲ့လိုအမြောက်အများဆိုတာဖြစ်နေတော့ကျွန်တော်ကဟာလာဆိုတော့မပြည့်နိုင်ဘူးဖြစ်နေအာကိုတော့ဘလို့အတိတ်ပဲဆိုတော့ကျွန်တော်ဒီကြောင်နောက်ကျနေပြီကိုတော့ဘလို့လောက်တာလဲဆိုတော့တခါချက်မှကိုတော့ဟိုကျွန်တော်စကားပြောတယ်တကယ်ကိုတော့ပေးလိုက်တယ်โอเคကိုတော့ပေးလိုက်မယ်နော်တခါတည်းမှာညကိုမောင်တော်ကလည်းရှိတယ်ဟာလာကြောင်ထားပြီလားမထားသေးဘူးအေးငါတို့လာကုန်လို့ရှိကောင်းကြီးပေးမယ်နော်ကိုကတခါကျဲအဲ့ဒါတော့မျောမိသွားတာဒါပေမဲ့အဲ့ဒီပြောမဲ့ခရစ်ပေးတဲ့သူကလာကုန်ကြတော့လေမပြေဘူးနော်ကျွန်တော်ပြန်လာသူကကြောင်းတက်ချင်နေပြီဆိုတော့ကြောင်းတက်နေပြီဆိုတော့သူငယ်ချင်းတွေဒီမှာဖခင်ကြောင့်မှရှိတဲ့ကလေးဘော်တွေသူကပြောတယ်ဟာဘာပြောလဲဆိုရင်အာရုသာကြောင်းတက်ရောမယ်ရုသာကြောင်းတက်ရမယ်သူကပြောတယ်သူကျွန်တော်ပြောတာဒီကပတ်စံဆုတာတယ်ပြေခံနေဆိုအာသမီးကြောင်းတက်ရောမယ်နော်ပြောတယ်သူကသူငယ်ချင်းကိုပြန်ကြွားတာဆိုတော့ပြောလိုက်မတက်ရလိုက်ပြောလည်းမတက်ရလိုက်တယ်ဆိုတော့နော်ဆိုတော့အဲ့လိုမျိုးဖြစ်တော့နောက်ဆုံးတစ်ချိန်သူကတကယ်တက်မယ်အချိန်ကြတော့သူငယ်ချင်းသူတပြန့်ကြွားပြောင်းရုသာတကယ်ကြောင်းတက်ရတော့မယ်တဲ့သူကပြောအဲ့ဒါသူငယ်ချင်းကဘာပြောလဲဆိုတော့ရုသာပြောတာငါတို့မယုံတော့ဘူးတဲ့ကြောင်းတက်နေတာအချိန်ပေါင်းများနေပြီတဲ့တော့လုံးဝမယုံတော့ဘူးဆိုဟာအဲ့ဒါကိုကျွန်တော်ကြားတော့ကျွန်တော်စိတ်ရပါစိတ်မကောင်းဖြစ်ရပြောင်းဒါပေမဲ့ကျွန်တော်ပြာပြောရဆိုကျွန်တော်တည်တယ်နော်ကျွန်တော်ဆွတ်တောင်းနေနော်ဆွတ်တောင်းနေဆွတ်တောင်းဆက်ကအနန္တရဲ့ခါမှာဟုတ်လားဆိုတော့အဲ့လိုမျိုးကျွန်တော်နေတယ်ယုံကြည်ခြင်းနဲ့ဆွတ်တောင်းတယ်ဆိုတော့အဲ့ဒီမှာဘာဖြစ်လဲဆိုတော့ဘုရားသခင်ကကျွန်တော်မိတ်ဆွေတရားကကျွန်တော်ဖုံးဆက်တယ်။ဟောပြောဆိုတော့အစကားပြောကြတယ်ပြီးတော့ကျွန်တော်မိသားစုလည်းသူမေးတယ်။မိသားစုအကြောင်းအရာလေးသူမေးတယ်ပြီးတော့တမိလည်းဘယ်လိုလဲ။ကြောင်းတက်ပြီလားမေးတယ်။ဆိုတော့ကျွန်တော်ပြောတယ်။အေးကြောင်းတော့မတက်သေးဘူးငါတို့ဆွတ်တောင်းနေတယ်။နော်အဲ့ဒါနဲ့ तू ကထက်မေးတယ်။ဘာလို့ကုန်ကြလဲကျွန်တော်ကုန်ကြစေပြောတယ်။အေးဒီတစ်နှစ်တာလုံးအတွက်ငါတို့မင်းသမီးကောင်းကြီးပေးလိုက်မယ်တဲ့။ဟာလေလုယာ။ဟာလေလုယာ။ဆိုတော့ဘုရားသခင်ရဲ့မိသားအဖွဲ့ထားတဲ့ခါမှာဘုရားသခင်ကတည်တာဖြစ်တယ်။ကျွန်တော်တို့ကတော့မတည်ဘူး။ဒါပေမဲ့ဖျားသခင်ကအကုန်လုံးတည်တာအဲ့ဒီမှာမှကျွန်တော်ကနားလေသွားတော့အာဖျားသခင်တော့ငေါ့ကိုဘာကြောက်အဲ့ဒီကြောင်းမှထားခိုင်းတာလေဖျားသခင်ငါ့တမီးအဲ့ဒီကြောင်းဘာကြောက်ထားလဲဖျားသခင်လူတွေငါဘာကြောက်ပတ်စံဆုလို့မရတာလေလူတွေကပေးမယ်ဂရိပေးပြီးတော့မှဘာကြောက်မပေးတာလေအနောက်မှာဖျားသခင်ကအတွေးလိုက်ကောင်းကြီးမင်္ဂလာပြင်ဆင်ထားလို့ဖြစ်တယ်ဖျားသခင်ကနာခံခြင်းကိုတင်နေတာအကယ်၍သာကျွန်တော်ကဆုလို့ရမှာဆိုကျွန်တော်အမြဲတမ်းဆုနေရမှာဆူရီယာမှာတနေ့50အမြင်နဲ့ဆုနေရမှာဒါပေမဲ့ကောင်းကြီးမင်္ဂလာအတွေးလိုက်ပါလာတော့အတွေးလိုက်ဖျားခင်ကတနေ့တာလုံးနဲ့ပေးတဲ့ခါတော့ကျောင်းရဲ့တမီးလေးကဟုတ်လားနော်ဘာမှစိုးရင်ပူပန်ခြင်းမရှိဘဲနဲ့အဲဒီချောင်းကိုအေးစေတတ်နိုင်တာဖြစ်တယ်အာမင်ဆိုတော့ဒီမှာဘာအချက်ကိုကျွန်တော်ဆိုလိုချင်တယ်ဆိုတော့ဒီလိုမျိုးကောင်းကြီးမင်္ဂလာကျွန်တော်ရခြင်းကအဲဒီကောင်းကြီးတမီးလေးကိုကျောင်းထားဖို့ကောင်းကြီးမင်္ဂလာရခြင်းကကျွန်တော်ဒီလိုမျိုးအသက်ရှင်နေတန်လန့်နဲ့ဖျားခင်နဲ့ကျွန်တော်ဆက်သွယ်နေတာဖြစ်တယ်အမေကျွန်တော်စကားပြောနေတာဖြစ်တယ်ဘုရားသခင်ကျွန်တော်မေးနေတာဖြစ်ဆိုင်ငယ်တောင်းစီးနေကျွန်တော်ဆူတောင်းနေတယ်ကျွန်တော်စကားပြောနေတယ်ကျွန်တော်မေးနေတယ်ကျွန်တော်ယေရှုတင်နေတယ်အဲ့မှာဘုရားသခင်ရလမ်းပြဦးဆောင်မှုကလိုက်လာလမ်းပြဦးဆောင်လိုက်တဲ့ခါမှာအဲ့ဒါကိုလှုပ်လှုပ်တဲ့ခါမှာဒီကောင်းကြီးမင်္ဂလာကိုကျွန်တော်တို့ခံစားရတာဖြစ်တယ်အာမင်အဲ့တော့နံပါတ်1တစ်ချက်နေကကျွန်တော်တို့ကကျွန်တော်တို့ဘာလုပ်ရမလဲဆိုရင်တနေ့တာလုံးအသက်ရှင်တဲ့အခါမှာလည်းပဲကျွန်တော်ဘုရားနဲ့ဘာလုပ်ရမလဲနှလုံးနဲ့ကျွန်တော်တို့ဆက်သွယ်နေပါဖះသခင်ကျွန်တော်အသက်ရှင်နေလို့ကျွန်တော်တနေ့တာလုံးကျွန်တော်အသက်ရှင်နေအချိန်မှာလည်းဖះနဲ့ကျွန်တော်ဆက်သွယ်နေမှာဖះကိုကျွန်တော်စကားပြောနေမှာဖះကိုကျွန်တော်မေးနေပါနားမလဲတဲ့အရာတွေကိုကျွန်တော်တို့မေးနေပါဖះသခင်ကကျွန်တော်ပြန်ပြောမယ်အဲ့ပြန်ပြောတဲ့အချိန်ကျွန်တော်အသက်ရှင်သွားရင်ခုနကနောက်မှလိုအပ်တဲ့အရာတွေကိုဖះသခင်ကပြင်ဆင်มาဖြစ်တယ်အာမင်ဆိုတော့နံပါတ်3တစ်ချက်ကကြတော့နှုတ်ကပတ်တော်နဲ့အသက်ရှင်၍မိသားရဖွဲ့ပါเนาะအဲ့ဒါကိုကျွန်တော်ကြည့်ဖို့ရန်အတွက်ကျမ်းပိုက်ကိုသွားပြီးတော့มาကြည့်ကြရအောင်အာเนาะအဲ့ဒါကိုကျွန်တော်ကြည့်ဖို့ရန်အတွက်ကျမ်းပိုက်တိယောလောက်မထင်နဲ့တိယောအခန်းကြီး5ကိုကျွန်တော်တက်ကြည့်အောင်နော်တိယောအခန်းကြီး5မဟုတ်တိယောအခန်းကြီး1အခန်းငယ်5ကနေခုနှစ်တင်တယ်တိယောအခန်းကြီး1အခန်းငယ်ဟုတ်တယ်တိယောအခန်းကြီး1အခန်းငယ်5ကနေပြီးတော့မှအခန်းငယ်ခုနှစ်ကိုကျွန်တော်ကြည့်ကြရအောင်တွေ့ရင်ကျွန်တော်ဖတ်ရအောင်1 2 3ထိုနောက်ကပတ်တော်ထာ၌ငါတို့သည်ကြားရ၍တင်တို့အားပြသသောတရားစကားဟုမူကားဖျားသခင်သည်အလင်းဖြစ်တော်မူ၏ဖျားသခင်၌မှောင်မိုက်အလင်းမရှိငါတို့သည်ဖျားသခင်နှင့်မိတ္တာရဖွဲ့ပြီးဟုဆိုလျက်ပင်မှောင်မိုက်၌ကျင်လျေလျင်တစ္ဆာတရားကိုမကျင့်မုသာကိုတုံးသောသူဖြစ်ကြ၏ဖျားသခင်သည်အလင်း၌ရှိတော်မူသကဲ့သို့ငါတို့သည်အလင်း၌ကျင်လျေလျင်
အချင်းချင်းမေတ္တာရဖွဲ့ခြင်းရှိကြသည်ဖြစ်၍ဘုရားသခင်၏တားတော်ယေရှုခရစ်၏အသွေးတော်သည်ငါတို့အပြစ်ရှိသမျှကိုရှေးကျော်တော်မူ၏အာမင်အာမင်ဆိုနံပါတ်3တစ်ချက်ကဘုရားသခင်နဲ့မေတ္တာရဖွဲ့ပြီးတော့မှကျွန်တော်တို့ကအသက်ရှင်ရမယ်။ဘာကြောင့်ဘုရားသခင်နဲ့မေတ္တာဖွဲ့ပြီးအသက်ရှင်ရမလဲဆိုရင်ဒီမှာပြောလာဆိုရင်ငါတို့သည်ဘုရားသခင်နဲ့မေတ္တာရဖွဲ့ဘီဟုဆိုလျက်ပင်မှောင်မိုက်၌ကျင်လေလင်းတစ္ဆာတရားကိုမကျင့်မုသားကိုသုံးတော်သူဖြစ်၏တဲ့။ Okay မနက်မိုးလေးမေတ္တာဖွဲ့တယ်ထားလိုက်တော့ကျွန်တော်တနေ့တလုံးမေတ္တာဖွဲ့ထားမဲ့မှောင်မိုက်နဲ့ကျင်လေလို့ရှိရင်တဲ့ကျွန်တော်တို့ကဘုရားသခင်နဲ့မေတ္တာရဖွဲ့တာမဟုတ်ဘူး။ကျမ်းစာအဲ့လိုပဲပြောတယ်။နော်ဘာလို့ပြောလဲမေတ္တာနဲ့နော်မှောင်မိုက်နဲ့ကျင်လေကျင်လေလင်းဘာလို့ပြောတာလဲမှောင်မိုက်ဆိုတာနှုတ်ကပတ်တော်၌မကျင်လေတာကိုပြောတာနှုတ်ကပတ်တော်နဲ့မလျှောက်လန်းတာမဟုတ်ဘူးနဲ့မကျင်မလျှောက်လန်းရင်နှုတ်ကပတ်တော်နဲ့မကျင်တာမောင်မိုက်ပဲနော်နှုတ်နဲ့မကျင်တာမောင်မိုက်နိုင်ကျင်လေရင်သစ္စာတရားကိုမကျင်မုသာကိုသုံးတော်သူဖြစ်ကျွန်တော်တို့ကလိန်တော်သူတွေဖြစ်တယ်ကျွန်တော်ကသစ္စာတရားကိုကျင့်တော်သူတွေမဟုတ်ကျွန်တော်ကနှုတ်ကပတ်တော်လက်တွေနာခံလမ်းလျှောက်တော်သူတွေမဟုတ်တကယ်မိတ္တရားဖွဲ့နေတာမဟုတ်ကျွန်တော်နှုတ်ကပတ်တော်နဲ့ကျွန်တော်အသက်မရှင်ဘူးဆိုရင်နော်ပြိမာဘုရားသခင်သည်တဲ့အခန်းဥက္ကဋ္ဌမှာအလင်း၌ရှိတော်မူတကယ်လို့ငါတို့သည်အလင်း၌ကျင်နေလျင်အချင်းချင်းမေတ္တာရဖွဲ့ခြင်းရှိကြသည်ဖြစ်၍ဘုရားသခင်၏သားတော်ယေရှုခရစ်၏အသွေးတော်သည်ငါတို့အပြစ်ရှိသမျှကိုရှေးကျော်တော်မူ၏ဘုရားသခင်သည်အလင်း၌ရှိတော်မူတကယ်လို့ဘုရားကအလင်း၌ရှိတယ်ငါတို့သည်အလင်း၌ကျင်လေလျင်တဲ့ကျွန်တော်ကလည်းအလင်း၌ကျင်လေရမယ်ဘာကိုပြောရလဲအလင်း၌ကျင်လေတယ်ဆိုတာနှုတ်ကပတ်တော်၌ကျင်လေတာကိုပြောတာနှုတ်ကပတ်တော်နဲ့ရှောက်လန်းတာကိုပြောတာเนาะအာတမန်ကျမ်းစာမှာဆာလတ်ထဲမှာပြောတယ်နှုတ်ကပတ်တော်ကိုတွင်တင်ခြင်းသည်အလင်းကိုပေး၍မလိမ္မာသောသူကိုလိမ္မာစေတတ်တယ်လို့ပြောတယ်တို့အလင်းနိုင်ကျင်လေဆိုတာနှုတ်ကပတ်တော်နိုင်ကျွန်တော်တို့ကျင်လေခြင်းပဲဟာလေလုယာအလင်းနိုင်ကျင်လေခြင်းဆိုတာဘာနဲ့ကျင်လေခြင်းလဲနှုတ်ကပတ်တော်နိုင်ကျင်လေခြင်းအဲ့ဒီလိုနှုတ်ကပတ်တော်နိုင်ကျင်လေမှကျွန်တော်တို့ကဘုရားသခင်နဲ့မိတ္တာရဖွဲ့မှာဖြစ်တယ်မိတ္တာရဖြစ်မှာဖြစ်တယ်ဟုတ်နံပါတ်3တစ်ချက်ကဘာလဲဆိုရင်နှုတ်ကပတ်တော်နဲ့အသက်ရှင်ခြင်းအပြင်မိတ္တာရဖွဲ့ခြင်းဖြစ်တယ်နော်ဒီမှာဘာပြောလဲဆိုတော့ငါတို့ဒီဘုရားသခင်နဲ့မိတ္တာဖွဲ့ဘူးဟုဆိုလျက်ပင်မှောင်မိုက်နဲ့ကျင်လေလျင်သစ္စာတရားကိုမကျင့်မုတာကိုသုံးတော်သူဖြစ်ကြ၏ကျွန်တော်မုတာသုံးတယ်ကျွန်တော်သစ္စာကိုမကျင့်ဘူးမှောင်မိုက်နဲ့ကျင်နှုတ်ပတ်တော်နဲ့ကျွန်တော်မကျင့်လို့ဆိုရင်ကျွန်တော်ဘုရားခင်ပြောနေလိန်နေတဲ့နော်နှုတ်ပတ်တော်နာခံလမ်းလျှောက်တော်သူမဟုတ်ဘူးတဲ့ဘုရားသခင်ကပြောနေဆိုတော့တချို့ယုံကြည်သူတွေကနှုတ်ကပတ်တော်နဲ့အသက်မရှင်တဲ့အခါမှာခုနကကျွန်တော်ပြောတဲ့မိတ္တာရနှစ်ချက်ကိုသူတို့ကမဖွဲ့ချင်ကြအောင်ဖွဲ့လို့မရအောင်ဘာကြောင့်သူတို့နဲ့ဘုရားသခင်ကြားမှာအပြစ်ဖြစ်နေတာသူတို့နဲ့ဘုရားသခင်ကြားမှာအပြစ်တရားခံနေတာဘုရားသခင်နဲ့သူတို့ရဲ့ကြားမှာနေအပြစ်နေရန်ဒီအရန်ကခံနေတာဘာလို့လဲနှုတ်ကပတ်တော်နဲ့မကျင်လေတော့ကြောင့်ဖြစ်တယ်ဒီနှုတ်ကမိသားဖွဲ့မှာဆိုတဲ့စကလုံးကိုသူတို့ကြားတယ်ဘုရားကျောင်းကတွင်တင်တယ်နော်ဆရာတွေတွင်တင်တယ်ကြားတယ်ဒါပေမဲ့သူတို့အတွက်မလုံနိုင်ဘူးဖြစ်နေဘာကြောင့်လဲဆိုဘုရားကကျွန်တော်ပြောနေမုသာသုံးတယ်တစ္ဆာတရားနဲ့မကျင်လေသူတို့အပြစ်ဝင်နေတယ်ဘုရားသခင်နဲ့ကျွန်တော်ရဲ့ကြားမှာမနဲ့ငါတို့မိုးလင်းမိသားဖွဲ့ရမယ်တနည်းလုံးမိသားဖွဲ့မယ်ငါတို့တိတော်ညာလေမိသားမဖြစ်ဘူးကျွန်တော်ဖတ်လို့ရှိရင်ကျွန်တော်တို့ပြင်းနေဆူတောင်းမှုကျွန်တော်တို့ပြင်းနေတော့စိတ်ထဲမှာခွန်အားမရှိဘူးအိတ်ငိုက်လာတယ်ကျန်းစာဖတ်မှပြီးတော့မှဘုရားသခင်စကားပြောခြင်းမခံရအောင်ဘုရားသခင်ကျွန်တော်ကျန်းစာဖတ်လိုက်တိုင်းဘုရားသခင်စကားပြောတာကိုမခံရအောင်ဗျာဒိတ်မခံရတော့ကျန်းစာဖတ်လေကျွန်တော်မှစိတ်လှုပ်ရှားခြင်းမရှိဘူးယဉ်ခုန်ခြင်းမရှိဘူးကျွန်တော်တိုးစားပြီးလှုပ်ကြည့်ကြတယ်ဒါပေမဲ့ခုနကနှုတ်ကပတော်နဲ့မကျင်လေနေသောကြောင့်ကျွန်တော်မနဲ့ဆော်ဆော်မိုးလင်းမိတ်သားရမဖွဲ့နိုင်ဘူးတနေ့လုံးအသက်ရှင်မိတ္တာမွေးပါကြကျွန်တော်ကြားမှာဖယားသခင်နဲ့ကျွန်တော်ကြားအပြစ်ဖြစ်နေတယ်ပါကြကျွန်တော်ကနှုတ်ကပတ်တော်နဲ့ကျွန်တော်ကမကျင်လေတော့ကြောင်ဖြစ်တယ်အာမင်ဒါကြောင့်ကျွန်တော်တို့အသက်တာမှာအမတန်မှအရေးကြီးတယ်နှုတ်ကပတ်တော်နဲ့နာခံလမ်းလျှောက်ပြီးတော့မှလည်းမိတ္တာပဲဒီနှုတ်ကပတ်နဲ့နာခံလမ်းလျှောက်ခြင်းမရှိရင်ခုနကပြောတဲ့မနက်စောစောမိုးလင်းတဲ့မိတ္တာထားပြီးဖွဲ့ဖို့တနေ့လုံးအသက်ရှင်တဲ့တာမှာအခက်ခဲဖြစ်မယ်ခိုင်းလို့ပြောရင်တော့ကျဘူးာဖြစ်လိမ့်မယ်နော်ငင်းငွေလိုက်မယ်ဘာကြောင့်ကျွန်တော်နဲ့ဘုရားသခင်ရဲ့ကြားမှာအပြစ်ဖြစ်နေဘာကြောင့်နှုတ်ကပတ်တော်နိုင်ကျွန်တော်မလျှောက်လန်းထားတော့ကြောင်းမို့လို့ဖြစ်တယ်ဒ
ဒါမဲ့အဲ့ဒီနှစ်ခုကဆက်တွေ့ချက်ရှိတယ်နှုတ်ကပတ်တော်နဲ့ကျွန်တော်အသက်ရှင်ပြီးမိသားအဖွဲ့တာနဲ့ခုနကမနက်စောစောမိုးလင်းမိသားအဖွဲ့တာတနေ့တာလုံးမိသားအဖွဲ့နေတာနဲ့အဲ့ဒီနှစ်ခုကဆက်တွေ့ချက်ရှိတယ်သင်ကနှုတ်ကပတ်တော်နဲ့အသက်ရှင်တော်သူဖြစ်တယ်ဆိုရင်သင်ကမနက်မိုးလင်းလင်းစောစောလည်းမိသားအဖွဲ့ချင်မှဖြစ်တယ်အာမင်တနေ့တာလုံးနဲ့သင်အသက်ရှင်တဲ့အခါမိသားအဖွဲ့ချင်မှဖြစ်တယ်ထိုနည်း၎င်းမဲ့မနက်စောစောတင်ကမိတ္တာရဖွဲ့ထားမယ်တိတိတလုံးလည်းတင်အသက်အချိန်နဲ့မိတ္တာဖွဲ့နေမှာဆိုရင်တင်အသက်မှာနှုတ်ကပတ်တော်၌ရှောက်လန်းတဲ့အခါမှာလွယ်ကူမှာဖြစ်တယ်ဟာလေလုယာဘာလို့နှုတ်ကပတ်တော်နဲ့ရှောက်လန်းဖို့ရန်အတွက်ခွန်အားကကျွန်တော်တို့ဟာလို့ကျွန်တော်မဖြစ်နိုင်ဘူးဘုရားသခင်ရဲ့ခွန်အားနဲ့မှရတာဖြစ်တယ်ဘုရားသခင်ရဲ့အစွမ်းတတ္တိနဲ့မှရတာဖြစ်တယ်ဘုရားသခင်ရဲ့နော်ဘုံတကူနဲ့မှကျွန်တော်ရတာဖြစ်တယ်ကိုယ့်အကူလှုပ်ရင်လို့ရှိရင်တော့တစ်ချက်ပဲရတယ်ဒါမဲ့ကျွန်တော်ကမနက်မိုးလင်းကျွန်တော်မိသားအဖွဲ့တဲ့အခါမှာတင်းတားလုံးကျွန်တော်တို့အသက်ရှင်တဲ့အခါဘုရားသခင်ရဲ့နှုတ်ကပတ်တော်နဲ့ကျွန်တော်ရှောက်လန်းဖို့ရန်အတွက်အရှင်ပြေသွားတာဖြစ်တယ်။ဘာလို့လဲ?ဘုရားသခင်ခွန်အားကိုကျွန်တော်ရတော့ရတယ်။ဒါမို့တမန်ကျမ်းစာကပြောလို့ဆိုတာသာရဘုရားကိုမျှော်လင့်တော်သူအပေါင်းတို့သည်အာပြေကြလိမ့်မယ်။ပြေးတော်လည်းမပြေမှန်ခီးသွားတော်လည်းမမောရကြ။ဆွေလင်းနာကတို့မိရဲ့အတောင်များကိုအသေးပြုပင်ကြတယ်။အဲ့ဒီမျှော်လင့်နေဆိုတာဘုရားနဲ့မနက်မိုးလင်းမိသားအဖွဲ့တော်ပြောတာ။အာမင်။ကျွန်တော်မှာခွန်မျော်လင့်ဆိုတာဒီလိုပဲစောင့်နေတာကိုပြောနေတာမျော်လင့်တာမဟုတ်ဘူးမနက်မိုးလင်းနေတဲ့တင်ဘုရားကိုမိတ္တာဖွဲ့နေတာကိုပြောတာအဲ့မှာခွန်အားတွေဖြစ်လာတယ်အဲ့မှာအစွမ်းတက်တီးတွေဖြစ်လာတယ်အဲ့ဒီမှာကျွန်တော်တို့အတွက်အားတွေဖြစ်လာတဲ့အခါမှာနှုတ်ကပတ်တော်နဲ့ရှောက်လန်းမှုရန်အတွက်ကျွန်တော်တို့အတွက်လွယ်ကူသွားတာဖြစ်တယ်အာမင်ဆိုကျွန်တော်တို့ရဲ့တက်တာမှာနှုတ်ကပတ်တော်နဲ့လည်းကျွန်တော်တို့အသက်ရှင်တဲ့အခါမှာကျွန်တော်တို့မိတ္တာရကျွန်တော်တို့ဖွဲ့ရမှာဖြစ်တယ်အာမင်ကျွန်တော်တို့တာဝန်ဝတ္တရားရှိတယ်ဒီတမန်ကျမ်းစာကပြောရတဲ့ဘုရားနှုတ်ကပတ်တော်အားလုံးကိုကျွန်တော်တို့နာခံရှောက်လန်းရမယ်တောင်းဝတ်တရားရှိတယ်ဟာလေလုယာဗတိညင်အစ်စ်အောက်မှာเนาะဘုရားသခင်ပြောထားသောဗတိညင်အောက်မှာဘုရားသခင်အစ်စ်အောက်မှာဘုရားသခင်ပေးထားသောအမိတ်အားလုံးကိုကျွန်တော်တို့ကနာခံရမယ်တောင်းဝတ်တရားရှိတယ်အာမင်ဒီရေးသားရသောနှုတ်ကပတ်တော်ကိုကျွန်တော်တို့ကအသက်ရှင်လေးလေးကျွန်တော်တို့နဲ့ဘုရားသခင်နဲ့မိသားအဖွဲ့လေးလေးပဲဖြစ်တယ်အာမင်မိတ္တာရဖြစ်လေလေပဲဖြစ်တယ်။ဒီနှုတ်ကပတ်တော်ကျွန်တော်အသက်မရှင်လေလေလေဘုရားသခင်ရဲ့ကျွန်တော်နဲ့မိတ္တာရမဖြစ်လေလေပဲဖြစ်တယ်။အာမင်။ကျွန်တော်ရဲ့အသက်တာထဲမှာကျွန်တော်ရဲ့အသက်တာမှာဖြစ်ပြီးတဲ့နှုတ်ကပတ်တော်တွေရှိတယ်။ဒီနှုတ်ကပတ်တော်မှာမဖြစ်သေးတဲ့နှုတ်ကပတ်တော်တွေလည်းရှိတယ်။ဒါပေမဲ့ကျွန်တော်ယုံကြည်တယ်ဘုရားသခင်ကိုဒီနေ့လာတဲ့နှုတ်ကပတ်တော်တိုင်းကျွန်တော်ဘုရားသခင်နဲ့မိတ္တာအဖွဲ့ဝိုင်းဒီနှုတ်ကပတ်တော်အားလုံးကိုနာခံလမ်းဆောင်မဲ့အစွမ်းတတိတီဘုရားခင်ကျွန်တော်ပေးလာလိမ့်မယ်။ဟာလေလုယာ။ဒီနှုတ်ကပတ်တော်အားလုံးကိုနာခံလမ်းဆောင်အစွမ်းတီကျွန်တော်အားနဲ့ကျွန်တော်မဖြစ်နိုင်အောင်။ဒါမှမဟုတ်ကျွန်တော်တို့မိတ္တာဖွဲ့သွားရင်တော့ဘုရားခင်ကခွန်အားဘုရားခင်အစွမ်းတတိတွေဟာကျွန်တော်တို့ထဲဝင်လာပြီးတော့မှနော်ဖြစ်စီပြီးတော့မှနော်ကျွန်တော်တို့ကမိတ္တာရဘုရားခင်နှုတ်ကပတ်တော်ဒီကိုကျွန်တော်နာခံလမ်းလျှောက်သွားနိုင်ဖို့ရန်အတွက်ဖြစ်မှာဖြစ်တယ်။အရင်အမြစ်ကဘုရားခင်စီမှာပဲရှိတယ်။ဒါမှမဟုတ်နော်မြောင်မြောင်သောသောယုံကြည်တဲ့အတ္တတာထဲမှာဘလို့ဖြစ်လဲဆိုတော့ဖခင်နဲ့တော့ခုနကျွန်တော်ပြောလို့မိတ္တာမဖွဲ့ပဲနဲ့ကိုယ့်ဟာကိုယ်ဖခင်ရဲ့စကားကိုနားထောင်မှုစူးစမ်းကြတာစူးစမ်းတဲ့အခါမှာဘာဖြစ်လဲဆိုရင်ကျွန်တော်တို့မနိုင်တာဖြစ်တတ်တယ်လဲလိုက်ထတာဖြစ်တတ်တယ်ပြီးတော့မှကျွန်တော်ရဲ့တတ္တမှာစိတ်တက်ကြတဲ့အရာတွေဖြစ်တတ်တယ်ဒါပေမဲ့ဖခင်ခုနကဖခင်နဲ့တော့ကျွန်တော်မနဲ့မိုးလင်းတာနဲ့ကျွန်တော်မိတ္တာဖွဲ့သွားမယ်တနေ့တားလုံးကျွန်တော်မိတ္တာဖွဲ့မယ်ဖခင်ခွန်အစွမ်းတက်တယ်ကျွန်တော်အထဲမှာဖြစ်ပြီးတော့မှကျွန်တော်ရဲ့တတ္တမှာဖခင်ရဲ့ခွန်အားနဲ့ဒီရေးသားတဲ့နှုတ်ကပတ်တော်တွေကျွန်တော်နာခံလမ်းလျှောက်နိုင်မှာဖြစ်တယ်အာမင်ရေးသားတဲ့နှုတ်ကပတ်တော်တွေကျွန်တော်နာခံလမ်းလျှောက်ပြီးတော့မှလည်းဖခင်သခင်နဲ့ကျွန်တော်တို့ကမိတ္တာရဖွဲ့နိုင်မှာဖြစ်တယ်အာမင်ဟာလေလုယာโอเคဆိုတော့အချိန်လည်းတိတ်မရှိတော့ဘူးနောက်ဆုံးတစ်ချက်ကျွန်တော်ဝင်ငှချင်တယ်နောက်ဆုံးတစ်ချက်ကတော့ခုနကကျွန်တော်တို့ပြောတဲ့မိတ္တာရ3မျိုးကိုကျွန်တော်ဖွဲ့ပြီးအသက်ရှင်ဖို့ရန်အတွက်ကျွန်တော်တို့ဘယ်လိုလုပ်မလဲဆိုတဲ့အရာလေးကိုကျွန်တော်တို့ဝေကျွန်တော်ဝေငှချင်းတယ်เนาะအာယောဟန်ယောရှုအခန်းကြီး1အခန်းငယ်8ကိုကြည့်အောင်ယောရှုအခန်းကြီး1အခန်းငယ်8ကိုကြည့်အောင်ယောရှုအခန်းကြီး1အခန်းငယ်8ဒီအရကိုကျွန်တော်တို့အားလုံးရင်းနှီးပါတယ်ကျွန်တော်တွေ့ရင်ကျွန်တော်တို့အတူပါဖတ်ကြရအောင်နော်1 2 3
အာမင်ဆိုတော့အဲ့ဒီမှာဘာပြောလဲဆိုရင်အာထိုပညတိကျမ်းစာကိုရေထိုပညတိကျမ်းစာကိုရေးထားသမျှအတိုင်းကြင့်မိဟုစောင့်ရှောက်ခြင်းအလိုငါကျမ်းစာကိုမဖတ်မရွတ်ပဲမနေနေညာမပြတ်ချီရှုဖတ်ရရမည်ဆိုတော့အဲ့ဒီမှာပါလဲဆိုရင်ထိုပညတိကျမ်းစာ၌ရေးထားသမျှအတိုင်းဆိုတာကဒီရေးထားတဲ့နှုတ်ကပတ်တော်ပြောတာဖြစ်တယ်နော်ဒီနှုတ်ကပတ်တော်ပြောတာဖြစ်တယ်အတိုင်းကြင့်မိဟုကြင့်မယ်ဆိုတာလိုက်လို့ဖို့လိုက်လို့ဖို့ရန်အတွက်ဖြစ်တယ်ကြင့်မိဟုစောင့်ရှောက်ခြင်းအလိုငါကျမ်းစာကိုမဖတ်မရွတ်ပဲမနေနေညာမပြတ်ချီနေညာမပြတ်ချီရှုဖတ်ရရမည်။ဒါဆိုရင်ခုနကကျွန်တော်မိတ္တာယအသက်ရှင်သောပုံစံနဲ့ကျွန်တော်မိတ္တာယဖွဲ့ဖို့ရန်အတွက်အဲ့ဒီအသက်တာနဲ့ကျွန်တော်အသက်ရှင်ဖို့ရန်အတွက်เนาะအဲ့ဒီနှုတ်ကပတ်တော်ကျွန်တော်နာခံလမ်းလျှောက်ဖို့ရန်အတွက်ကကျွန်တော်လောက်ရမှာကဘာလဲဆိုရင်ကျမ်းစာကိုမဖတ်မရွတ်ပဲနေညာမပြတ်ချီရှုဖတ်ရရမှာဖြစ်တယ်။ဆိုလိုခြင်းတဲ့ဘေကကျမ်းစာကိုကျွန်တော်ရှင်းကျင်အောင်မေးရမယ်။အာမင်အဲ့ဒီမှာပြောတဲ့ကျမ်းစာကိုနေညာမပြတ်နေညာနေကျမ်းစာကိုမဖတ်မရွတ်ပဲမနေနေညာမပြတ်ချီရှုဖတ်ရမယ်ဆိုတဲ့အတိတ်ပဲကကျမ်းစာကိုကျွန်တော်ရှင်ကျင်အောင်မေးရမှာဖြစ်တယ်။ကျမ်းစာကိုကျွန်တော်တို့ကရှင်ကျင်အောင်မေးလျင်ကျမ်းဘုရားသခင်နှုတ်ကပတ်တော်ကိုကျွန်တော်တို့နာခံလမ်းလျှောက်နိုင်မှာဖြစ်တယ်။ဒါဆိုရင်ကျမ်းစာကိုရှင်ကျင်အောင်မေးတယ်ဆိုတာဘာကိုပြောတာလဲ။ကျမ်းစာကိုရှင်ကျင်အောင်မေးတယ်ဆိုတာကကျမ်းစာအလွတ်ကျက်ခြင်းကိုပြောတာမဟုတ်ဘူး။ကျမ်းစာကိုကျွန်တော်တို့စဉ်းစားအုံနောက်ကပဲစဉ်းစားနေတာမဟုတ်ဘူး။ဒါလို့ပြောလို့ကျမ်းစာကိုကျွန်တော်အုံနောက်တည်းကစဉ်းစားတာကောင်းပါတယ်အမှန်တည်းလောက်ရမယ်။ကျမ်းစာရှင်ချင်းအောင်းမေ့ခြင်းတယ်မှာအဲ့ဒါပါတယ်။ကျမ်းစာအလွတ်ကျက်ခြင်းအမှန်တမ်းမှကောင်းတယ်ကျွန်တော်တို့ရဲ့အထဲမှာကျွန်တော်ရောက်သွားတယ်ကျမ်းစာကအဲ့ဒါလေးကောင်းတယ်။ဒါပေမဲ့ကျမ်းစာရှင်ချင်းအောင်းမေ့တာအလွတ်ကျက်တာပဲမဟုတ်ကျမ်းစာကိုစဉ်းစားတာမဟုတ်ကျမ်းစာရှင်ချင်းအောင်းမေ့ဆိုတော့ကိုဒီကျမ်းစာကိုညင်ညင်တတလေးထက်ခေါက်ဖတ်ပြတာ။ဟာလေလုယာတဲမိုဆရာကြီးယူဒသန်သုံးသောစကားအမြန်ကောင်းတယ်ရွတ်တယ်တဲ့ဟာလေလုယာဖတ်တာပဲမဟုတ်တော့ဘာလို့လဲရွတ်တယ်ဆိုတဲ့စကားလုံးကကျွန်တော်ထက်ခေါက်ဆိုရတဲ့အရာကိုပြောတာဖြစ်တယ်ဟုတ်ကျမ်းစာကိုရှင်ကျင်အောင်မေ့ခြင်းနဲ့ဆိုတာအလွတ်ကျတာပဲမဟုတ်ဘူးပါဇက်ကလည်းဘာမှမပြောဘဲနဲ့စဉ်းစားနေတာပဲမဟုတ်ကျမ်းစာကိုရှင်ကျင်အောင်မေ့တယ်ဆိုတာကျမ်းပိုက်တစ်ပိုက်ကိုကျွန်တော်တို့ယူပြီးတော့မှမိမိကိုမိမိညှင့်ညှင်းတတလေးပြန်ပြီးတော့မှဖတ်ပြတာထက်ခေါက်ဖတ်ပြတာကိုပြောတာဖြစ်တယ်ပါတော့တဲ့အချိန်မှာပဲကျွန်တော်တို့ကအတိတ်ပဲဘာကိုဆိုလို့လဲဆိုတော့စဉ်းစားနေတာကိုပြောတာဖြစ်တယ်။ဒီကျမ်းစာရဲ့အတိတ်ပဲငါ့အတွက်ဘယ်လိုတက်ရောက်သလဲ။အတိတ်ပဲဘယ်လိုတက်ရောက်လဲစဉ်းစားနေတာဖြစ်တယ်။အဲ့ဒါကိုကျမ်းစာကိုရှင်ကျင်အောင်မေ့ခြင်းလို့ခေါ်တယ်ဖြစ်တယ်။အာမင်။ဒါမို့ဒီအသက်ရှင်သောမိတ္တဟာယရစ်နဲ့အသက်ရှင်သောအသောပုံစံနဲ့ဘုရားသခင်နဲ့ကျွန်တော်တို့မိတ္တဟာယဖွဲ့ဖို့ရန်အတွက်ကျွန်တော်တို့ရဲ့အသက်တာမှာဘယ်လိုလုပ်မလဲဆိုရင်ခုနကရောတစ်ရောအခန်းကြီး1အခန်းငယ်တစ်ကနေလေးလောက်တိထင်းနေအဲ့ဒီကျမ်းပိုက်ကိုဒီမှာရှင်းကြီးကောင်မှတ်ထားပါအဲ့ဒါကိုမှတ်သွားပြီးတော့မှကို့အိမ်မှာကိုအမြဲတမ်းပြန်ပြီးရှင်းကျင်အောင်မေးပါအာမင်အဲ့ဒီကျမ်းပိုက်တစ်ပိုက်လက်ဆောင်ပေးခြင်းနဲ့အဲ့ဒီကျမ်းပိုက်ကိုအမြဲတမ်းရှင်းကျင်အောင်မေးပါကိုညင်ညင်တသားလေးအမြဲတမ်းထက်ခေါက်ပြန်ပြီးတော့ဖတ်ပြပါဘာကိုဆိုလို့လဲဆိုတာကိုစဉ်းစားပါအဲ့လိုသင်ရှင်းကျင်အောင်မေးသွားမှဆိုရင်အဲ့ဒီကျမ်းပိုက်ဒီသင်ရဲ့ခေါင်းထဲမှာပဲရှိတော့မဟုတ်သင်ရဲ့ဝိညာဉ်ထဲမှာရောက်သွားမှာဖြစ်တယ်ဟာလေလုယာတင့်ရဲ့ကျမ်းပိုက်ကိုတင့်ရဲ့ခေါင်းထဲမှာပဲတည်နေတာမဟုတ်ဘူးနဲ့တင့်ရဲ့ဒီဝိညာဉ်ထဲမှာတည်မှာဖြစ်တယ်။တင့်ရဲ့ဝိညာဉ်ထဲမှာအလင်းဖြစ်သွားမှာဖြစ်တယ်။တင့်ရဲ့ဝိညာဉ်ထဲမှာဗျာဒိတ်ဖြစ်သွားမှာဖြစ်တယ်။အဲ့လိုဖြစ်သွားရင်အဲ့ဒီတကူးနဲ့တင်ကအသက်ရှင်နိုင်ပြီဖြစ်တယ်။ဟာမင်းယုံကြည်တဲ့အတ္တကအပြင်ကနေပြီးတော့အထဲကိုအသက်ရှင်ရတာမဟုတ်ဘူး။အထဲကခွန်အားနဲ့အပြင်ကိုအသက်ရှင်ရတာဖြစ်တယ်။ဟာလေလုယာ။ခုနကကျွန်တော်ဒီပြောတဲ့ကျမ်းပိုက်ကိုအဲ့ဒီတိရောအခန်းကြီး1အခန်းငယ်တက်ကနေလေးဒီကျမ်းပိုက်ကိုယူပါနေ့တိုင်းရှင်ကျင်အောင်မေးပါသင်ရဲ့ဝိညာဉ်အထဲကိုအဲ့ဒီရဲ့နှုတ်ကပတ်တွေကိုရောက်အောင်ထဲ့ပါတိဆောက်ပါအလင်းဖြစ်အောင်လုပ်ပါဗျာဒိတ်ဖြစ်အောင်လုပ်ပါအဲ့ဒီတကူးကသင်ဒီအသက်ရှင်သောပုံစံနဲ့เนาะဘုရားသခင်ရဲ့မေတ္တာရဖွဲ့ဖို့ရတဲ့ဖြစ်သွားမှာဖြစ်တယ်ဟာလေလုယာအာမင်ကျွန်တော်ရဲ့တရမှာအဲ့ဒီကျမ်းပိုက်ကိုကျွန်တော်ယူဖို့ကျွန်တော်ဆုံးဖြတ်တယ်ကျွန်တော်ရှင်ကျင်အောင်မေးဖို့ကျွန်တော်ဆုံးဖြတ်အခုဒီနေ့ဝင်ကားတဲ့နှုတ်ကပတ်တော့ဘုရားခင်ကျွန်တော်တွင်တင်တဲ့အရာဖြစ်တယ်ကျွန်တော်ဒီမှာကျွန်တော်ဘုရားခင်ကျွန်တော်တွင်တင်တဲ့အရာကိုကျွန်တော်လုပ်ဖို့ရန်တော့ဆုံးဖြတ်ချက်ချထားတဲ့နှုတ်ကပတ်တော်ဖြစ်တယ်။အဲ့ဒါဒီမှာရှိတဲ့ညီကောင်မတွေကိုပြောပြပြီးတော့အစီအခံတာဖြစ်တယ်။ဆိုတော့ဒီကျမ်းပိုက်ကိုကျွန်တော်မြေထဲဆင်ကျင်အောင်မေ့ပြီးကျွန်တော်ဆုံးဖြတ်ချက်ချတယ်။ပြီးတော့မှအဲ့လိုဆင်ကျင်အောင်မေ့ပြီးတင်ကြွေးကြော်ဝန်ခံပါ။ငါဒီဘုရားခင်နဲ့မိသားဖွဲ့တော်သူဖြစ်တယ်လို့။အာမင်။ငါဒီမနှက်ဆွဆောထပြီးတော့မှမိသားဖွဲ့တော်သူဖြစ်တယ်။
တနေ့တအားလုံးအသက်ရှင်တဲ့အခါမှာငါဒီမိသားအဖွဲ့တော်သူဖြစ်တယ်နှုတ်ကပတ်တော်နဲ့အသက်ရှင်ခြင်းအပြင်ငါဒီဖခင်နဲ့မိသားအဖွဲ့တော်သူဖြစ်တယ်ဆိုပြီးဒီအဲ့လိုမျိုးကြွေးကြော်ဝန်ခံပါအာမင်အဲ့လိုတင်လှုပ်သွားမယ်ဆိုရင်တင်းရဲ့အသက်တာမှာတကယ်ပဲအသက်ရှင်တဲ့ပုံစံနဲ့ဖခင်သခင်နဲ့မိသားအဖွဲ့တော်သူဖြစ်သွားမှာဖြစ်တယ်လို့ကျွန်တော်ခွန်အားပေးခြင်းနဲ့ဒါမှမဟုတ်ဒီနေ့ဖခင်ကျွန်တော်ဘာစကားပြောလို့ဆိုရင်ဖခင်နဲ့မိသားအဖွဲ့ဖို့ဖခင်စကားပြောတာဖြစ်တယ်အာမင်မနေ့ဆောကျွန်တော်မိသားအဖွဲ့ပါပြီးတော့မှမဲဆောထပြီးကျွန်တော်မိသားအဖွဲ့ပါနော်တနေ့တအားလုံးအသက်ရှင်တဲ့အခါမှာကျွန်တော်မိသားအဖွဲ့ပါပြီးတဲ့အခါကျရင်ကျွန်တော်ဘယ်လိုလုပ်မလဲနှုတ်ကပတ်တော်နဲ့အသက်ရှင်ခြင်းအပြင်မိသားအဖွဲ့ပါဒါမဲ့အဲ့ဒီခွန်အားတော့ကျွန်တော်မရအောင်ကျွန်တော်ဘယ်လိုလုပ်မလဲခုနတစ်ရောအခန်းကြီး1အခန်းငယ်1ကနေ4ကိုကျွန်တော်တို့ရှင်ရင်အောင်းပေးပါကြွေးကြော်ဝန်ခံပါငါဒီမိသားအဖွဲ့တော်သူဖြစ်ဆိုကြွေးကြော်ဝန်ခံရင်အဲ့ဒီနှုတ်ကပတ်တော်တကူကတင့်ကိုအသက်ရှင်သောပုံစံနဲ့မိသားအဖွဲ့တော်သူဖြစ်ဖို့ရန်တော့ကူညီမာစာလမ်းပြမှာဖြစ်တယ်သူကိုခွန်အားပေးမှာဖြစ်တယ်အဲ့ဒီအချိန်မှာတင်းရဲ့အတ္တမှာဖရာခင်ပြောတဲ့သာရအတ္တကိုကောင်းကြီးမင်္ဂလာခံစားရမှာဖြစ်တယ်ရောက်တဲ့ကြီးဖရာရှင်ကောင်းကြီးပေးပါစေI'm gonna make you mine.